အလောမင်္ဂလာပါကျွန်တော်မေရောဇောပါအဲကျွန်တော်က Ambassador Defy Technician တယောက်လည်းဖြစ်ပါတယ်ဒီနေ့ tutorial လေးကတော့ Mac user တွေအခုမှစပြီးတော့ Mac computer တွေသုံးမဲ့ user တွေအတွက်ရွေပြီးတော့မှ complete beginner tutorial လေးကိုအခု video မှာပြသချင်ပါတယ်အခု tutorial လေးကတော့ beginner တွေလုံးဝအခုမှစသုံးမဲ့ beginner တွေအတွက်ရွေတာဖြစ်ပါတယ် advanced user တွေအတွက်တော့ရွေတဲ့ tutorial လေးတော့မဟုတ်ပါဘူး The story you're about to hearOnly the names have been changed. Only the names have been changed.Apple product ya, Kobai hardware software so ro, tacha di OS day lo myo, tacha computer OS day lo myo, tu ji bae ti tan ji bae le la yaw ma ho phan ne, tu ye hardware tacho a chat lat le le yo le ti tha bo lo ba de. Aku tutorial ma ari တဲ့အတချို့အသီးသင့်တဲ့ hardware နဲ့ပတ်သက်တဲ့အချက်အလက်တွေကိုလည်းပြောသားခြင်းပါတယ်။ဒီနေရာမှာအခု Mac OS က Apple ကထုတ်တဲ့ OS က၄မျိုးရှိပါတယ်။၄မျိုးထဲမှာဒီ computer တွေအားလုံးကို Mac OS ကိုအသုံးပြုပါတယ်။iPhone နဲ့ iPad တွေကတော့ iOS ကိုအသုံးပြုပါတယ်။အခုနောက်ပိုင်းမှာတော့ Apple ကနေပြီးတော့ iPad တွေကိုကြာတော့ iPad OS ဆိုပြီးတော့ခေါ်ဝေါ်သုံးလုံးအောင်တွေ့ရပါတယ်။သို့တော်လည်းအခြေခံကတော့ iPad တွေလည်း iOS ကိုအခြေခံတာဖြစ်ပါတယ်။နိုင်တွေကတော့ Watch OS ကိုသုံးပါတယ်။ပြီးပြီဆိုတော့ Apple TV တွေကတော့TV OS ကိုသုံးပါတယ်။ဟောအကြမ်းမြင်တော့ Apple ကထုတ်တဲ့ OS 4မျိုးရှိပါတယ်။4မျိုးထဲမှာဒီ Mac OS ဒီ Apple computer တွေထုတ်လို့တဲ့company ရဲ့ကျော်ရွှေ OS လို့လည်းပြောလို့ရပါတယ်။ဒီ OS ပေါ်ကနေအခြေခံပြီးတော့မှတခြားခုနပြောတဲ့ OS တွေရဲ့ software တွေကိုလည်းရေးမယ်ဆိုရင်လည်းရေးလို့ရတဲ့ platform ဖြစ်ပါတယ်။အဲ့တော့ computer လောကမှာကျတော့ဒီ computer တွေကိုထိန်းချုပ်မောင်းနေတဲ့ operating system ကဒီ Apple ရဲ့ Mac OS ရှိမယ်။ Windows computer တွေမှာတော့ Windows OS ရှိမယ်။ပြီးပြီဆိုရင်တော့Linux OS ဆိုပြီးတော့အဓိကအသုံးတဲ့ OS3မျိုးရှိပါတယ်ဒီ3မျိုးထဲမှာထူးခြားချက်ကတော့ Apple computer ရဲ့ OS က Apple computer ပေါ်မှာပဲရှိမယ်တခြား Apple computer ရဲ့ platform ပေါ်မှာ hardware ပေါ်မှာသူ့ရဲ့ OS ကိုပေးပြီးတော့မ run တဲ့အတွက် Apple computer 3မှာပဲဒီ Mac OS ကိုသုံးဆက်လို့ရမှာဖြစ်ပါတယ်အဲဒီ Mac computer ဝင်လိုက်ပြီးကိုက Apple store ကနေပြီးတော့ Apple computer လုံးဝင်လိုက်ပြီးဆိုတာနဲ့သူ့ရဲ့ computer ထဲမှာ OS က factory pre install ပြုလုပ်ပြီးသားဖြစ်ပါတယ်software ထောက်ပံ့အနေနဲ့ဆိုရင်လည်းဒီ computer ရဲ့OS ကတသက်လုံး free ဖြစ်ပါတယ်။အဲကိုကတစ်ခုချောင်းအကြောင်းတစ်ခုချောင်းဒီ OS ကိုပြန်ပြီးတော့တင်မယ်ဆိုရင်လည်းတသက်လုံး free ရနေမှာဖြစ်ပါတယ်။နောက်ပြီးတော့သူ့ရဲ့ software support ပေးတဲ့ color ကတော်တော်ကြီးကိုကြာတာကိုတွေ့ရပါတယ်။အခုလက်ရှိနောက်ဆုံး OS Mac OS Vista ဆိုရင်2013 model နဲ့အထက်ထိတင်လို့ရပါတယ်။အဲအဲ့တော့ခါကျတော့2013ဆိုတော့လွန်ခဲ့တဲ့ရှင်းနေလောက်ကမော်ဒယ်လောက်ထိကိုဒီ Apple ရဲ့ OS ကလက်ရှိလောက်ရှင်းနေလောက်ထိမော်ဒယ်ထိကို Apple နောက်ဆုံး OS ကို software support ပေးနေတာဖြစ်ပါတယ်။အော်ဒီနေရာမှာ Apple computer တွေထဲမှာသူကထုတ်တယ် Apple computer ကတော့ laptop series ရှိမယ် desktop series ဆိုပြီးရှိမယ်။အဲ laptop ကတော့အကြံမြင်နားလည်အောင်ပြောရင်တော့computer ထဲမှာဖိနေဘက်ထရီပါတယ်ဆိုရင်ဒါ laptop လို့ပဲအကြံမြင်ပြောလို့ရပါတယ်။ဟိုသွားလေရနေရာမှာတည်သွားပြီးတော့ပါဝါမရှိလဲကိုဘက်ထရီရှိတော့သုံးလို့ရတာဒီအကြမ်းမြင် laptop ဖြစ်ပါတယ်အခုဒီမှာမြင်ရတာကတော့ဒါကတော့ MacBook Air ဖြစ်ပါတယ်ဒါကတော့ MacBook Pro ဖြစ်ပါတယ်ဒါကတော့ MacBook Pro ထဲမှာအကြီးဆုံး screen နဲ့လာတဲ့ MacBook Pro 16လမ်းမှာဖြစ်ပါတယ်အဲ့တော့ laptop ကတော့အကြမ်းမြင်ဒီ3မျိုးပဲရှိပါတယ်အဲ့တော့အကြမ်းမြင်ဒီ Air နဲ့ Pro နဲ့ကတော့အခုနောက်ပိုင်း latest model မှာတော့ screen size က 13.3 အရွယ်ရှိပြီးတော့Pro အကြီးဆုံးကတော့16လမ်းမှာဖြစ်ပါတယ်ဒီ tutorial မှာတော့အကြမ်းမြင်တော့လက်ရှိ latest model တွေထွက်ထားတဲ့ထဲမှာ latest model ဖြစ်တဲ့ Apple ရဲ့ M1 chip ကိုပဲအခြေခံပြီးတော့မှဒီပုံမှာပဲကျွန်တော် tutorial လေးကိုဆက်ပြီးတော့ပြောသွားပါောင်းမယ် Apple Mac OS ကိုပဲအသုံးပြုတဲ့ Apple desktop တွေကတော့အခုမြင်ရတဲ့ iMac ဆိုပြီးတော့ရှိပါတယ်ဒီလိုမျိုး Mac mini ဆိုပြီးတော့ desktop computer ရှိပါတယ်နောက်တစ်ခုကတော့ Mac Pro ဆိုပြီးတော့လုံးဝဒီ computer တွေအခုပြောတဲ့ computer တွေအားလုံးထဲမှာ performance အနေနဲ့ high end ဖြစ်ပြီးဈေးကြီးဆုံးဖြစ်တဲ့ Mac Pro desktop ဆိုပြီးရှိပါတယ်။ဒီထဲမှာ iMac ကတော့ all-in-one desktop လို့ခေါ်ပါတယ်။ all-in-one desktop အခုမြင်ရတဲ့ဒီမှာ monitor ရော system ဘုံရောဒါပဲဖြစ်ပြီးတော့ keyboard ရော mouse ရောဒီသူ့ကိုဝယ်လိုက်တာနဲ့သူ့ထဲမှာသူ့ရဲ့ parking box မှာပါတော့ခါကြတော့ကိုက UPS ပဲခံပြီးတော့သုံးဖို့လိုမဲ့အမျိုးအစားအသည့် iMac ဖြစ်ပါတယ် Mac mini ကတော့ system ဘုံပဲဖြစ်ပြီးတော့ကိုကတရားဝယ်ပြီးတာနဲ့နောက်ထပ် keyboard တွေ mouse တွေတူနေတဲ့သုံးတဲ့ monitor တွေ monitor ကတော့အကြမ်းဖြင့် bare monitor မဆိုရပါပဲ
HDMI ပါတဲ့ဘယ် monitor မဆိုရသလိုအခုနောက်ပိုင်း model မှာတော့ Thunderbolt 3 display model ကိုအသုံးပြုပြီးတော့ချိန်မှဆိုလဲရပါတယ်အဲ Mac Pro ကတော့ကျွန်တော်စီမံပြရမှာမရှိဘူးအဲသူကတော့လုံးဝ high end ဆိုတော့အကြမ်းပြင်းတော့သူ့ရဲ့ monitor နဲ့ဒီ Apple ကထုတ်တဲ့ Apple Pro display နဲ့တော့သူ့ရောအသုံးမယ်ဆိုရင်အကြမ်းပြင်း setup ကအခုအလုံးလုံးရအောင်ဒီဆိုရင်တော့အကြမ်းပြင်း3300ဝန်းကျင်လောက်မှာအဆင်ပြေမဲ့အမျိုးအစားဖြစ်တဲ့အတွက်လောလောဆယ်တော့ကျွန်တော်ဒီ video မှာတော့ပြရတာမရှိဘူး Apple website မှာပဲဝန်းကျင်မှာပဲရမှာဖြစ်ပါတယ်အဲ့တော့ဒီလိုမျိုး Apple computer တွေအများကြီး model တွေအများကြီးရှိတဲ့အချိန်မှာအခုချိန်မှာဆိုရင်တော့ M1 chip က Intel ထက် performance အများကြီးကောင်းလာတဲ့ခါကျတော့ကိုကဘယ် model ကိုရွေးမလဲဆိုတာကျတော့ကိုသုံးတဲ့ပုံမှန်ရေမူတီမှာဖြစ်ပါတယ်အဲ performance အနေနဲ့ဆိုရင်လည်း M1 chip ကအကုန်လုံးမှာထည့်ထားတယ်ဒီ Mac Pro ရဲ့ဒီ MacBook Pro 16လက်မရဲ့ပဲ M1 chip မသုံးသေးတော့အကျန်တဲ့ model အားလုံးက M1 chip နဲ့ပဲလာတော့ခါကျတော့ဟို performance အနေနဲ့ပြောရင်တော့တစ်ခုနဲ့တစ်ခုကတိတ်မကွာတော့ကိုသုံးတဲ့ပုံစံနေ့စဉ်မှာဘယ်လိုသုံးမလဲဆိုတော့ way to use form တို့ပြီးတော့မှာအယူချင်ရမှာဖြစ်ပါတယ်။အဲကျွန်တော်ဆိုရင်အချိန်များစုမှာဒီကိုယ့်ရဲ့အိမ်ဆိုင်မှာပဲနေတာများတဲ့အတွက်ဒီ laptop တွေနဲ့စားရဆိုရင်တော့ဒါ laptop ကတော့ကိုတည်အောင်ရောတခြားလူတွေပြောပြရအောင်ကိုကတော့ဖောက်ပေးမယ်သုံးပြပေးမယ်ကိုတကယ်လက်တွေ့အချိန်များစုမှာသုံးတာကတော့ကိုကဒီမှာပဲနေတာဖြစ်တဲ့အတွက်desktop ကိုအများဆုံးသုံးပါတယ်အဲ့တော့တိတ်မသွားပြီအပြင်တွေပါတိတ်မသွားပြီဘူးဆိုရင်တော့ desktop ကပို့ပြီးတင်တော့တယ်ခဏခဏခီးတွေသွားတယ်သွားလိုက်ရလဲကွန်ပျူတာယူသွားဖို့လူလည်းလူဆိုရင်တော့အဲ laptop တွေကယူရပါမယ်အဲ့တော့အသေးစိတ်ကတော့ကြံပြီးတော့မပြောတော့ဘူးသို့တော့ဟိုရုံးမှာအထိုင်များတဲ့ဆိုတဲ့လူလိုမျိုးတိတ်ပြီးတော့တိတ်မသွားတဲ့လူဆိုရင်တော့ဒီ desktop တွေက iPad desktop တွေကြိုက်တာယူအဲခီးသွားများတဲ့လူဆိုရင်တော့ laptop တွေကကိုယ်နဲ့အသင့်ပြတော့ပြန်ပြီးတော့ယူချင်ရမှာဖြစ်ပါတယ်အရင်ဦးဆုံးမဘလုံးဝယ်လိုက်ပြီပါကင်ဖောက်လိုက်ပြီဆိုတာနေပြီးတော့ဘလို့ဆက်လုပ်ရမယ်ဆိုပြီးတော့ဆက်ပြီးတော့ပြောသားချင်ပါတယ်ဒီ Apple ကွန်ပျူတာလုံးဝယ်လိုက်ပြီဆိုတာနဲ့သူ့ရဲ့ကွန်ပျူတာရဲ့ lip ကိုပါကင်ဖောက်ပြီး lip ကိုဖြွင့်လိုက်ပြီဆိုတာနဲ့သူကအလိုလျောက်ဖြွင့်ပေးထားပါတယ်အဲ power button မနေဖက်နဲ့အလိုလျောက်ဖြွင့်ပေးပါတယ်အဲဒါသည် MacBook Pro တွေမှာဆိုရင်တော့2016နှစ်အထက်မှာစပြီး definition ပါပါတယ်အဲ MacBook Air မှာဆိုရင်တော့2018နှစ်အထက် model မှာစပြီးတော့အခုလိုမျိုး lip ကိုဖြွင့်တာနဲ့အလိုလျောက်ဖြွင့်ပေးတဲ့ function ပါဝင်ပြီးဖြစ်ပါတယ်ဆက်ကို shutdown ချလိုက်တော့လေဒီလိုမျိုး lip ကိုဖွင့်ထားတဲ့အချိန်မှာဆိုရင်တော့ဒီ key တွေက fingerprint က power button ဖြစ်ပေမဲ့တခြား back key မဆိုနှိပ်သည်ဖြစ်စေ trackpad ကိုနှိပ်သည်ဖြစ်စေ power သည်ဖွင့်ပေးပါတယ်။ဒါဒီလည်းခုနပြောတဲ့ model နဲ့အထက်ဒီအားလုံးမှာစပြီးတော့ definition ပါဝင်လာဖြစ်ပါတယ်။စပြီးတော့ activate လုပ်ပါမယ်။ဒီမှာ language တွေပါပါတယ်။ language တွေပါတော့ခါကြတော့ကမ္ဘာပေါ်မှာရှိတဲ့ language တွေတော်တော်များများဒီမှာဖိရင်ပါဝင်လာဖြစ်ပါတယ်။ဟောမြန်မာစာလည်းဒီမှာဖိရင်ပါဝင်ပြီးဖြစ်ပါတယ်။အဲ့တော့ကိုနိုင်ငံ region လိုက်ရွေးလို့ရပါတယ်မြန်မာကိုရွေးပါမယ်ဒီနေရာမှာ iPhone iPad နဲ့ကြွားတာကသူက activate လုပ်တဲ့အချိန်မှာ internet မချိတ်ဘဲနဲ့ activate လုပ်မယ်ဆိုလဲရပါတယ်ကျွန်တော် internet မချိတ်ဘဲနဲ့ပြီးမှပဲ activate ဖြစ်ပြီးမှပဲ internet ချိတ်ပြီးတော့ကိုရဲ့ app အနေထည့်ပါမယ်ဒီအစဉ်လေးကတော့ကိုကကွန်ပျူတာအဟောင်းလုံးရှိတယ်ဒီ Mac ကွန်ပျူတာလုံးအသစ်သုံးတယ်အဲ့ဒီထဲက data တွေကိုယ့်ရဲ့အဟောင်းနဲ့ data တွေဒီကွန်ပျူတာမှာတခါတည်းရွှေ့ကျင်တာမျိုးဆိုရင်ဒီအဆင့်မှာရွှေ့လို့ရပါတယ် time machine backup လိုမျိုး external hard disk မှာ backup လုပ်ပြီးမှဒီမှာ restore လုပ်ပြီးတော့မှ data တွေယူပြီးတော့မှသုံးလို့ရပါတယ်အဲလောလောဆယ်တော့အသစ်လိုပဲထားမှာဖြစ်တဲ့အတွက်နောက်နောက်ယူလိုက်ပါမယ်ဒီနေရာမှာ iPad ID ထည့်ထားလိုက်ရပါတယ်ကျွန်တော်ကတော့နောက်မှထည့်လိုက်ပါမယ်အဲ full name ရတော့ကိုကွန်ပျူတာကို login ဝင်ပေါ်နေမဲ့နာမည်နေရာလေးဖြစ်ပါတယ်ဒါကတော့ကျွန်တော်ဒေါက်တာမတ်လို့ပဲရေးလိုက်ပါမယ်အကောင့်နိုင်ဆိုတော့ကိုယ့်ရဲ့ home folder ဖြစ်ပါတယ်အကောင့်နိုင်ကတော့စလုံးသေးနဲ့ပဲရေးရမယ်အာစလုံးကြီးနဲ့ရေးလို့မရပဲနဲ့အလိုလျောက်ပြန်ပြောင်းခြင်းလည်းရတယ်အာနောက်ပိုင်းမှာဆိုရင်တော့ home folder ဆိုပြီးတော့ကိုယ့်ရဲ့ကွန်ပျူတာထဲမှာကိုယ့်ရဲ့ personal data တွေရှိမဲ့နာမည်လေးဖြစ်ပါတယ် password ကတော့ကြိုက်တာပေးလို့ရပါတယ်နှစ်ခါရရပါမယ်password hint ကတော့ကိုပေးလိုက်တဲ့ password ရဲ့ကိုကမွေးနေ့ပေးတယ်ဆိုရင်လည်းမွေးနေ့ hint ဆိုပြီး birthday ဆိုပြီးပေးတာမျိုး hint ပေးပါဖြစ်ပါတယ် optional ဖြစ်တဲ့အတွက်မထည့်လည်းရပါတယ် continue နေပါမယ်ဒီ screen time ကတော့ iPhone iPad ဒီမှာလိုပဲကိုရဲ့ screen ကို limit လောက်ထားတဲ့အချိန် MacBook ဒီမှာသတ်မှတ်ထားခြင်းလည်းဆိုရင်သုံးလို့ရပါတယ်လောလောဆယ်တော့ set later ထားလိုက်ပါမယ် Siri လည်း enable ပေးထားလို့ရပါတယ်လောလောဆယ်တော့မသုံးသေးဘူးခဏပေးထားမယ်ဒီနေရာမှာကိုရဲ့Touch ID ပါဝင်မှုကြီးဖြစ်ပါတယ်လက်ရှိမှာတော့ MacBook တွေအားလုံးလက်ရှိ latest model တွေအားလုံး Touch ID လို့ခေါ်တဲ့ fingerprint နဲ့ဖွင့်လို့ရတဲ့ function ပါပါတယ် desktop တွေမှာတော့ iMac တွေမှာဆိုရင်တော့အမြင့် model နှစ်ခုမှာဆိုရင် Touch ID Acer နဲ့ wireless Touch ID ပါတယ် fingerprint ပါတယ် keyboard နဲ့အသုံးပြုလို့ရရဖြစ်ပါတယ်
ดัชไอดีเทบามะดัชไอดีก็တော့ดัชไอดีဆိုတဲ့နိုင်ထိယုံလေးပဲထိလို့ရပါတယ်ဖြည့်စရာမလိုပါဘူးသူပြောတဲ့အရေးအတွက်ပြည့်တဲ့ဒီကိုလက်လေးတင်လိုက်ချလိုက်နဲ့ထည့်ပါမယ်ပြီးရင်အစွန်လေးတွေကို H လေးတွေကိုရွှေ့ပါမယ်ဒါဆိုရင်တော့ပြည့်သွားရင်ဖြစ်ပါတယ်အဲ့တော့လက်ရှိမှာတော့ webcam screen activation screen မှာတော့ fingerprint ကိုတစ်ချောင်းပဲထည့်လို့ရပါတယ်ပြီးပြီဆိုရင်အတွင်းထဲမှာ setting ထဲမှာတော့နောက်ထပ် fingerprint နောက်ထပ်နှစ်ချောင်းထည့်လို့ရတော့ total 3ချောင်းအထိဒီ touch ID မှာထည့်ထားလို့ရပြီဖြစ်ပါတယ်ဒါတော့ကြည့်ရတဲ့ things ကိုရွေးတာပါအဲ့တော့ auto ဆိုရင်ရွေးထားမယ်ဆိုရင်တော့ day အချိန်မှာဆိုရင်အခုလိုမျိုး screen ဒီလိုမျိုး link နဲ့ဟာဖြစ်ပြီးတော့ညအချိန်ဆိုရင်တော့ dark mode ပြောက်သွားမှာဖြစ်ပါတယ်အဲ့တော့လောလောဆယ်တော့ကျွန်တော် auto ပေးလိုက်ပါမယ်True Tone Display ကလည်း MacBook Pro ရော Airpods မှာပါဝင်လာပြီဖြစ်ပါတယ် Activate လုပ်ပြီးရတယ်ဘာမှမလုပ်ခင်ကျွန်တော်လိုရလို့ထားရှိတဲ့ setting လေးကတော့ဒီ trackpad setting ဖြစ်ပါတယ် trackpad ကိုတုံးလို့အကောင်အရင်ဆုံးသူ software ထဲမှာရှိတဲ့ setting လေးတခုကိုစပြီးတော့ပြင်ပါမယ်ဒါကတော့ system preference ဆိုတဲ့ထဲမှာရှိတဲ့ trackpad ဆိုတဲ့ setting ဖြစ်ပါတယ်အဲ့ဒီမှာပထမဆုံးအနေနဲ့တက်တူကလစ်ကိုနှိပ်ပါမယ်။ဒါဆိုရင်တော့ဒီ trackpad ကိုဖိစရာမလိုတော့ဘဲနဲ့အသားလေးပုတ်တိုက်တာနဲ့ကလစ်တွေ left click right click လိုမျိုးကိုလိုလည်းကူခိုင်းလို့ရသွားမှာဖြစ်ပါတယ်။ဒီ application H4 ကိုလည်းပြန်ပြီးတော့ tip လုပ်ပါမယ်။ဒီ trackpad နဲ့ပတ်သက်ပြီးတော့အသေးစိတ်ကတော့ကျွန်တော် tutorial လုပ်ထားပြီးဖြစ်ပါတယ်။အဲ့ဒီ tutorial ကိုလည်းအခု video link မှာ post link မှာပေးထားပြီးဖြစ်ပါတယ်။နောက်တစ်ခုကတော့အဲ့ဒီ trackpad setting ကိုပဲကို accessibility ထဲမှာရှိပါတယ်။အဲ့ဒီမှာpointer control ဆိုပြီးရှိပါအဲ့ဒီမှာ trackpad option ဆိုပြီးတော့ဝင်လိုက်ပြီးတော့မှာ enable dragging ဆိုပြီးတော့လုပ်ပေးရမှာဖြစ်ပါတယ်ဒီ setting ကိုဖွင့်လိုက်ခြင်းအပြင် MacBook computer တွေမှာအကြမ်းဖြင့် mouse မလိုဘဲနဲ့ပုံမှန်ကိစ္စတော်တော်များများမှာအသုံးပြုလို့ရတော့မှာဖြစ်ပါတယ်ဒါကတော့ 3 finger drag ဖြစ်ပါတယ် 3 finger drag ကိုဝင်လိုက်ပြီးဆိုတော့ ਨੇ mouse မလိုတော့ဘဲနဲ့ trackpad ကိုလက်သုံးချောင်းလေးထိလိုက်တာ ਨੇ ထိပြီးတော့ကိုဆွဲခြင်းနဲ့ drag ဆွဲခြင်းနဲ့ဟာကိုလက်သုံးချောင်းနဲ့တင်ပြီးဆွဲလို့ရတာဖြစ်တဲ့အတွက်အကြမ်းဖြင့် mouse မလိုဘဲနဲ့အသုံးပြုလို့ရ ਈ ဖြစ်ပါတယ်အဲဒီနေရာမှာကိုယ့်ရဲ့ MacBook ကအသေးဟုတ်မဟုတ်ဆိုပြီးတော့စစ်တဲ့ indicator တွေ MacBook တွေမှာပါပါတယ်အဲ့လိုပဲ second hand ဝယ်ပြီးဆိုရင်လည်းရှေ့လူဘလောက်သုံးထားတယ်ဆိုတာတွေကိုလည်းကြည့်လို့ရတယ် indicator တွေက MacBook တွေမှာဆိုရင်အဲ့ဒီစနစ်ပါပြီးသားဖြစ်ပါတယ်ဒီမှာဆိုရင် launch pad ကိုနှိပ်ပြီးတော့ကိုယ့်ရဲ့ MacBook ကိုအသေးဖွင့်ဖွင့်လိုက်ခြင်းမှာဆိုရင် activate လုပ်ပြီးခြင်းမှာဘာမှမလုပ်သေးခင်မှာဆိုရင် iMovie GarageBand Page Number Keynote ဆိုတဲ့ application 5ခုဒီ activate လုပ်ပြီးခြင်း software application တွေမှာပါမှာဖြစ်ပါတယ်အဲ့လိုပဲ iPhone သမို့ iPad ဝင်လိုက်ပြီဆိုရင်လည်းဒီ application 5ခု iOS version ပါမှအဲကိုယ့်ရဲ့ iPhone iPad ကအသစ်ဖြစ်တယ်လို့အကြံပြင်ပြောလို့ရပါတယ်။အကြံတဲ့ software တွေကတော့ OS 10 ဒီဖြစ်စေအသစ်ဖြစ်ဒီဖြစ်စေပြန်ပါပြီးတော့ကိုယ်ပါလို့ user ကိုယ်တိုင်က OS ပြန်နေလိုက်မယ်ဆိုရင်တော့ကျန်တဲ့ဒီ software တွေအားလုံးပါပြီမယ်။ဒီ application 5ခုကတော့ပါဝင်ခြင်းမရှိဘဲနဲ့လုံးဝ parking ဖောက်တဲ့ factory OS မှာပဲပါတဲ့software 5ခုဖြစ်ပါတယ်။ဒါကြည့်ပြီးတော့လည်းကိုယ့်ရဲ့ MacBook ကအသေးဟုတ်မဟုတ်ခွဲခြားလို့ရပါတယ်။နောက်ထပ်တစ်ခုကတော့ Apple logo နဲ့နေပြီးတော့ About this Mac System Report Power မှာကြည့်လိုက်မယ်ဆိုရင် Cycle Count ဆိုပြီးရှိပါတယ်။ကိုယ့်ရဲ့ MacBook ကအသစ်ဆိုတာနဲ့ Cycle Count တွေအကြမ်းဖြင့် 1 2 3 4 ဒီဝင်းကျင်မှာပဲရှိရမှာဖြစ်ပါတယ်။အဲ M1 MacBook တွေမှာတော့ထူးခြားချက်အနေနဲ့ Maximum Capacity ဆိုပြီးတော့ iPhone တွေမှာကိုယ့်ရဲ့ Battery ဘလောက်ထိအလုပ်လုပ်တယ်လို့ပြသလိုပဲဒီမှာလည်းဘလောက်ထိလုပ်တယ်ဆိုပြီးတော့ပြနေပါတယ်အဲကိုရဲ့မဘောကလုံးဝအသစ်ဖြစ်တာဆိုတော့ ਨੇ ဆိုင်ကောင်းလည်းနည်းနေမယ်သူရဲ့လုံးဆောင်နိုင်တဲ့ capacity ကလည်း 100% ဖြစ်နေအောင်ဖြစ်ပါတယ်အဲ condition ဆိုတာကတော့ကိုရဲ့မဘောကဘက်ထရီကကောင်းလားမကောင်းလားဆိုတာကိုပြပေးတာဖြစ်ပါတယ်ကိုရဲ့မဘောကကောင်းနေဆိုရင် normal လို့ပြပါမယ်ကိုရဲ့မဘောဘက်ထရီကမကောင်းဘူးဆိုတာနဲ့ service နီးဆိုပြီးတော့ပြနေမှာဖြစ်ပါတယ်တကယ်လို့မဖြစ်မနေကိုလဲရမယ်ဆိုရင်တော့ service recommended ဆိုပြီးပြနေမှာဖြစ်ပါတယ်ဒီ computer ကိုဘယ်လောက်ထိသုံးထားလဲဘယ်လောက်ထိဖွင့်ထားလဲဆိုတဲ့နေရာလေးကြည့်လို့ရပါတယ် system report မှာ software စီတဲ့နေရာလေးမှာဆိုရင်ဒီ computer ကိုတော့ရောက်ဘယ်လောက်ထိဖွင့်ထားလဲဆိုတာကြည့်လို့ရပါတယ်ဒီမှာဆိုရင်ကျွန်တော်2ရက်နဲ့48မိနစ်ထိဖွင့်ထားပြီးဖြစ်ပါတယ်အဲ့တော့ Mac ဒီမှာတခြား laptop တွေနဲ့မတူတာက shutdown မချဘဲနဲ့ iPhone နဲ့ iPad တွေ standby ပုံစံမျိုးနဲ့အဲ့ထဲမှာထည့်သွားသလိုမျိုးပဲမက်တရားလည်းဒီသူ့ရဲ့ lip ကိုပိတ်ပြီးတော့မှ shutdown မချဘဲနဲ့သွားလျာယူသွားပြီးတော့ standby ပုံစံမျိုးနဲ့ထားပြီးတော့ဖွင့်တာနဲ့အဲ lip ကိုဖွင့်တာနဲ့ ready သုံးလို့ရအောင်လုပ်ထားလို့ရပါတယ်အဲ့ဒီနည်းနဲ့ပဲstandby ပုံစံနဲ့သုံးလို့ရပါတယ်အဲ့ဒါအောင်မှအခုဒီနေရာလေးကတော့ကိုယ့်ရဲ့ MacBook က
ဘယ်လောက်ထိမယဲမနာဖွင့်ထားရဲဆိုတာကိုပြပေးတာဖြစ်ပါတယ်။ဟောလာကျွန်တော်တို့ဆိုရင်လာနဲ့ချီပြီးတော့ဒီလို stand by mode နဲ့ထားထားမယ်ဆိုရင်လည်းထားလို့ရပါတယ်။အဲ့တော့ပုံမှန် M1 chip ကတော့ပုံမှန် website တွေကြည့်မယ် office တွေသုံးမယ်ဆိုရင် battery life က air မှာတော့16နာရီ pro mobile pro တွေမှာတော့နာရီ20ထိသုံးလို့ရပါတယ်။ stand by mode ကတော့အခုလိုမျိုး lip ကိုပိတ်ထားတဲ့ stand by mode ကတော့တစ်လထိအသုံးခံတာကိုတွေ့ရပါတယ်။ mobile battery တွေ cycle count ဆိုတဲ့ကိစ္စကဘယ်လိုကြီးတွေ့တာလဲဆိုတော့အခုဒီမှာဆိုရင် battery က84ရှိပါတယ်။အဲ့ဒါကိုဥပမာ0ထိကုန်အောင်သုံးလိုက်မယ်။နောက်တစ်ချိန်ကျတော့26% နဲ့ညီတဲ့ battery ကိုသုံးလိုက်မယ်ဆိုတာနဲ့ရှေ့သုံးခဲ့တဲ့84နဲ့နောက်သုံးခဲ့တဲ့26ပေါင်းပြီးတော့တရာပြည့်ရနဲ့1 cycle ကိုရည်သွားတာဖြစ်ပါတယ်။တနည်းအားဖြင့်တော့ဒီ internal battery ကိုအပြည့်အောင်သွင်းတော့မသွင်းတော့ရည်တာမဟုတ်ဖက်နဲ့သူ့မှာပါတဲ့ဒီ internal battery ကိုသုံးဆွဲတဲ့ percent တွေကတစ်ခါတစ်ခါသုံးတိုင်းတရာပြည့်တာနဲ့1 cycle ရည်သွားမှာဖြစ်ပါတယ်။ဥပမာ20% ငါးခါသုံးရင်လည်း1 cycle 50% နှစ်ခါသုံးရင်လည်း1 cycle စသည်ဖြင့်ဒီ internal battery ကိုသုံးဆွဲတဲ့ percent တွေတရားပြည်တိုင်းပြည်တိုင်း1 cycle ရည်သွားတာဖြစ်ပါတယ်။ battery maintenance အနေနဲ့ဆိုရင်တော့ကိုယ့်ရဲ့ mobile battery ကို mobile တွေကတော့အကြမ်းဖျင်း battery ပေါ်မှာအခြေခံပြီးသုံးတာဖြစ်တဲ့အတွက် mobile battery တွေကတခြား laptop တွေလိုအသွင်ကြိုးအမြဲတမ်းတက်မသုံးရပါဘူး။သူ့ရဲ့ internal battery တရားပြည့်ပြီဆိုတာနဲ့ battery ကိုဖြုတ်ထားပေးရမှာဖြစ်ပါတယ်။ battery ကိုအာမသွင်းမဲ့အကြာကြီးပြစ်ထားတာမျိုးကိုလည်းရှောင်ကျဉ်မှာဖြစ်ပါတယ်။ဒီနှစ်ခုကပုံမှန် queue size ထိမ့်သိမ့်မယ်ဆိုရင်တော့ကိုယ့်ရဲ့ mobile ကသူ့ရဲ့သက်တမ်းပြည့်သုံးလို့ရမှာဖြစ်ပါတယ်။အဲ့ဒီ website တွေမှာပြောထားတဲ့အရာဆိုရင်တော့သူ့ရဲ့ battery သက်တမ်း cycle count နဲ့ပဲသွားပါတယ်။ cycle count က1000ဆိုတာနဲ့ဘယ်ပြီလဲသိမ့်ပြီဆိုပြီးတော့အဖေကပြောပါတယ်ပြောထားပါတယ်မက်ဘုတ်တွေမှာ software install ပြုလုပ်ရတာကတော့ Windows ထက်လည်းလွယ်တယ် iPhone မှာလုပ်ရတယ်လည်းပို့ပြီးတော့တကယ်တမ်းဆိုရင်လွယ်ပါတယ်အဲသူ့ရဲ့ App Store ဆိုပြီးပါမှာဒီ App Store က Mac အတွက် Apple ကိုလိုင်းလုပ်ထားတယ် iPhone တွေမှာလိုပဲ App Store ဖြစ်ပါတယ်ထူးခြားချက်ကတော့ဒီ M1 chip ဖြစ်သွားပြီဆိုတာနဲ့ကိုရှာလိုက်တဲ့ application ကိုဒီ App Store မှာကွန်ပျူတာ version နဲ့ပြပေးတယ် M1 chip တွေ Mac တွေမှာဆိုရင်တော့အခုလို iPhone iPad application ဆိုပြီးတော့လည်းပြပေးတယ်။အော်ဒီ M1 chip Mac မှာဆိုရင် iPhone iPad application ကိုလည်းကိုယ့်ရဲ့ Apple ID ဒီမှာစာရင်ဝင်ပြီးတော့ဆွဲလိုက်တာနဲ့ဒီ application ထဲမှာ iPhone iPad application တွေကိုလည်းတုံးလို့ရပြီဖြစ်ပါတယ်။ Mac application ကတော့ခိုင်းလို့ပဲ Mac version application တွေကိုကိုယ့်ရဲ့ Apple ID နဲ့အသုံးပြုပြီးတော့မှဖုန်းမှာလည်းဆွဲပြီးတော့ဒီမှာတန်းတုံးတာဖြစ်ပါတယ်။နောက်ထပ်တစ်ခုကတော့ software တွေကိုဒီ App Store မှာပဲတစ်ခုတည်းမှာပဲဝင်ပြီးတော့ရှာပြီးတော့ဖုန်းမှာလိုပဲဒီမှာရှာတာမရှိဘူးဆိုတာနဲ့ Mac အတွက်မရှိဘူးဆိုပြီးတော့ယူဆတတ်ပါတယ်။ဥပမာ Viber ဆိုပြီးတော့ application ရှာကြည့်ပါမယ်။အဲဒါဆိုရင်တော့ဒီ App Store ပေါ်မှာ Viber က Mac အတွက်တင်မထားပါဘူး။ဒီမှာမရှိဘူးဆိုတာနဲ့ Viber application မရှိဘူးဆိုပြီးတော့ထင်သွားတတ်ပါတယ်။အဲအမှန်ကတော့ဒီ Mac ဒီမှာကြတော့ဒီ App Store မှာလည်း software တွေကို download ဆွဲလို့ရတယ်။ဒီ App Store မှာမရှိတာတွေလည်းအခုလို website ကနေဝင်ပြီးတော့မှ fiber.com ဆိုပြီးဝင်သွားလို့ရပါတယ် fiber.com ဆိုတဲ့ website မှာပဲတင်ထားတော့ download fiber နှိပ်ပြီးတော့အဲဒီမှာဆိုရင်မြင်တဲ့အတိုင်းမှာပဲ fiber application desktop address ဆိုတော့ window အတွက်လည်းဒီမှာပဲဆွဲရမယ် mac address ဆိုရင်လည်းဒီမှာပဲ download ဆိုပြီးတော့ဆွဲရမှာဖြစ်ပါတယ်အဲ့တော့တချို့ application တွေဒီ app store ကဆွဲလို့ရမယ်တချို့ application တွေဒီသူ့ရဲ့သက်ဆိုင်ရာ website ကနေပဲဝင်ပြီးတော့မှဆွဲရမှာဖြစ်ပါတယ်ဖုန်းဆိုရင်တော့သူ phone တွေမှာပါတဲ့အခုလိုမျိုး play store app store ကနေဝင်ဆွဲရအောင်လုပ်ထားတာဖြစ်ပါတယ်ဥပမာအနေနဲ့ adobe လို application တွေဆိုရင်တော့ဒီမှာဝင်ပြီးတော့ကြည့်လိုက်မယ်ဆိုရင် adobe application ကဒီ apple app store မှာလည်းသူ့ရဲ့ software တွေကိုတင်မရဘူးကိုယ့်ဘာလို့ကို sign inregister လုပ်မယ်လုပ်ပြီးတော့ user name မှာအဲ့အနေဒါစင်ချင်းနဲ့ပေးပြီးတော့မှအဲ Adobe Photoshop လိုမျိုးတခြား professional Adobe အုပ်စုတွေရ software တွေကိုဒါစင်ချင်းနဲ့ပေးပြီးတော့မှဒါရဲ့ website ကနေပဲအဲဝယ်သွင်းမှာဖြစ်ပါတယ်ဒီနေရာမှာနောက်ထပ်မိကွန်းတစ်ခုရှိလာတာ MacBook တွေမှာ iPhone iPad တွေလိုပဲ software တွေရမဖြစ်မနေကိုဝယ်သွင်းရတာလားဆိုတော့မဟုတ်ပါဘူးအဲကိုသွင်းနေတဲ့ software တွေကို crack site တွေမှာ crack version လို့ခေါ်တဲ့အဲဒီပတ်စံနဲ့ဝယ်သွင်းရတဲ့software တွေကိုပဲဟို crack site တွေ hacker တွေတင်ထားတဲ့ crack site တွေမှာဝင်ပြီးတော့ဒါကတော့ကိုယ့်အလုပ်ကိုအဲ internet မှာထပ်ရှာကြည့်လို့ရပါတယ်ရှာပြီးတော့မှဝင်ပြီးတော့မှဆွဲလိုက်မယ်ဆိုရင်ဒီ app store မှာရောင်းတဲ့ software တွေကိုလည်း crack site တွေမှာရှိခဲ့တယ်ဆိုရင်တင်ထားမှာဖြစ်ပါတယ်အဲ့လိုပဲ adobe အုပ်စုတွေကက professional သုံးတဲ့ software တွေဆိုရင်လည်း adobe website မှာကိုယ်ကလာသိနေတဲ့ဝယ်မသုံးနိုင်ဘူးဆိုရင် crack site တွေထဲမှာပဲဝင်ပြီးတော့ရှာကြည့်လို့ရပါတယ်အဲ့လိုရှာကြည့်ပြီးတော့မှဝင်ပြီးတော့မှကိုက crash ရဲ့ဆိုတာနဲ့ပတ်စံပေးကြမလို့တော့ပဲနဲ့အလကားသုံးလို့ရပါတယ်ဥပမာအဖြစ်ဒီ App Store မှာဆိုရင်ကျွန်တော်ပုံမှန်သုံးနေတဲ့ Final Cut Pro software professional video editing software ရှိပါတယ်ဒီ software ကိုကိုယ့်ရဲ့ Apple ID နဲ့ဝင်မယ်
App Store ကနေဝင်ပြီးတော့ဆွဲမယ်ဆိုရင်ဒေါ်လာ300ပေးရမှာဖြစ်ပါတယ် iTunes Gift Card နဲ့ဆိုရင်လည်းဒေါ်လာ300ဖြည့်ပြီးမှ download ဆွဲပြီးတော့မှကိုကသုံးလို့ရမှာဖြစ်ပါတယ်ဒါပေမဲ့ထူးခြားချက်ကတော့ဒီလိုမျိုး App Store မှာဆွဲတဲ့ application အများစုကတော့လာသင်ခြင်းနဲ့မဟုတ်ဘဲနဲ့တစ်ခေါက်ဝယ်လိုက်တာနဲ့ကိုယ့်ရဲ့ Apple ID ဝင်ပြီးတော့ဆွဲလိုက်တာနဲ့နောက်ပိုင်းနေမှာ free ဖြစ်နေမှာဖြစ်ပြီးတော့ကိုယ့်ရဲ့ကွန်ပျူတာ5လုံးရှိရဆိုရင်လည်း5လုံးလုံးမှာတစ်ခေါက်ထင်းနေရင်ဝယ်တာနဲ့တောက်လျှောက်သုံးလို့ရမှာဖြစ်ပါတယ်ကွန်ပျူတာလုံးကိုတစ်ခါပတ်စံပေးကြရမလို့တော့ဒီ App Store ကနေပြီးတော့တကယ်လို့ဝယ်သုံးမယ်ဆိုရင်လည်းဟိုကိုယ့်ရဲ့ budget နဲ့ချိန်ပြီးတော့ကိုရမယ့်အကျိုးကျေးဇူးနဲ့ချိန်ပြီးတော့မှဝယ်မယ်ဆိုရင်လည်းဒါဝယ်လို့ရပါတယ်အဲဒါအောင်မှမဝယ်ခြင်းမှုဆိုရင်လည်းခုန credit site ထဲမှာဝင်ပြီးတော့မှရှာလိုက်မယ်ဆိုရင်အခုဒီမှာဆိုရင်ဒါဆိုရင်ဒါ Crack version သူရဲ့ version ကိုကြည့်ချင်းနေဆိုရင် space bar လေးပို့လိုက်တာနဲ့ version ပြနေမှာဖြစ်ပါတယ်။ Crack version တွေကတော့လက်ရှိ App Store မှာရှိတဲ့ current version ထက်နေရင်လည်းနေမယ်။တခါတည်းလည်း version ပြန်ယူထွက်တာမျိုးလည်းဖြစ်ကောင်းဖြစ်မယ်။တခါတည်းယူပြီးသုံးလို့ရပါတယ်။သူရဲ့ file အမျိုးအစားကတော့ဘာ file အမျိုးအစားလဲဆိုတာသိချင်နေဆိုရင် Finder, Preference, Advanced မှာ show all file နဲ့ extension ဆိုပို့လိုက်တာနဲ့ file အမျိုးအစားပြပါတယ်။အကြမ်းမြင်တော့ Mac တွေမှာသူရဲ့ software application တွေရဲ့ file တွေဒီ .app နဲ့ဆုံးပါတယ်။အဲ့တော့ဒီလိုမျိုး .app နဲ့အကြမ်းမြင်ဆုံးပြီဆိုတာနဲ့အဲ့လို software တွေကိုဒီလိုမျိုး application folder တွေကိုကူးထည့်လိုက်အောင်မှဖြစ်ပါတယ်။အဲတခြားနေရာမှာထားပြီးတော့ application နဲ့မထည့်ဘူးဆိုရင်တော့ဒီသုံးလို့တော့ရတယ် launchpad နေရာမှာဆိုရင်အဲ့ဒီနေရာမှာ software တွေကိုတွေ့ရမှာမဟုတ်ပါဘူးသူရဲ့တကယ်မူရင်းနေရာကတော့ application ထဲမှာရှိတဲ့ icon view လေးပြောင်းလိုက်ပါ application ထဲမှာရှိတဲ့ software တွေကဒါ computer တစ်ခုလုံးမှာရှိတဲ့ software တွေအားလုံးဒီ application ထဲမှာရှိတာဖြစ်ပါတယ်အဲ့မှာဆိုရင်ခုနကကူးထည့်လိုက်တဲ့ final gap motion စတဲ့ကို install လိုက်တဲ့ software တွေက application folder ထဲမှာရောက်နေမှာဖြစ်ပါတယ်အဲ့တော့အကြမ်းမြင်တော့download ဒီ application store ကနေ download ဆွဲလိုက်ရင်လည်းဒီထဲကိုပဲတစ်ခါတည်းရောက်သွားမယ်အခုလို copy paste လုပ်လိုက်ပြီးထည့်လိုက်ပြီဆိုလည်းရောက်သွားမှာဖြစ်ပါတယ်အဲဒီနေရာမှာ window မှာလို့ပဲဒီလိုမျိုး shortcut သဘောမျိုးနဲ့ desktop မှာတင်ပြီးသုံးလို့ရတယ်ဒါပေမဲ့ mathmar တွေအများဆိုတော့အဲ့လိုမသုံးတော့ဘဲနဲ့ဒီလိုမျိုးလက်ငါးချောင်းနဲ့ဆွဲလိုက်တာနဲ့ဒီမှာပေါ်နေတာဖြစ်တဲ့အတွက်အဲ့လိုမျိုး launchpad နေရာမှာ copy သုံးလို့ရတယ်ဒါမှမဟုတ်ရင်လည်း software တွေကိုဒီလို desktop ပေါ်မှာရှိတဲ့ drawer ပေါ်ကိုဒီလိုမျိုးဆွဲချလိုက်ပြီးဆိုရင်လည်းတောက်ချောင်း access လုပ်လို့ရတာဖြစ်ပါတယ်ဖယ်ခြင်းနဲ့ဆိုလည်းဒီလိုမျိုးလွတ်ပြီး remove ဆိုတဲ့ဆန္ဒလေးပေါ်တာနဲ့ဖယ်လိုက်ရုံပဲဖြစ်ပါတယ်အဲ့တော့အကြမ်းမြန်တော့ software ထည့်နေရအဲ့လိုပဲသွားပါတယ်အဲဥပမာ Viber ဆိုရင်တော့ Viber application ကခုန download ဆွဲလိုက်တာကသူ့ရဲ့ internet ပေါ်မှာ website တွေအများစုမှာ download ဆွဲလိုက်ရင်သူကဒီလို application .app နဲ့မလာဘဲနဲ့ .dng format လေးနဲ့ file လေးထုတ်ပြီးလာပါတယ်အခုဒီမှာဒါ internet ကဆွဲထားတဲ့ file လေးဖြစ်ပါတယ်အဲ့ဒါဆိုရင် .dng file ဆိုရင်တော့တစ်ပတ်ကလေးနှိပ်လိုက်ပါမယ်နှိပ်လိုက်ပြီးဆိုတော့ ਨੇအဲဒီမှာဒီလိုမျိုးလေးမောင်းလုပ်ပြီးတော့အဲ DNG file ကိုဖွင့်လိုက်တာနဲ့ဒါကိုမောင်းလုပ်တယ်လို့ခေါ်ပါတယ်မောင်းလုပ်တဲ့ file လေးထပ်ပြီး image file လေးထပ်ပေါ်လာပါတယ်အဲ့ဒီထဲမှာမှဒီသဆိုင်ရာ application သဆိုင်ရာ file ထည့်ထားတာဖြစ်ပါတယ်အဲ့ဒီကောင်ကို application folder ကိုကူးထည့်ရတာဖြစ်ပါတယ်ကြိုက်အဲ့လိုပဲကူးထည့်လဲရတယ် application folder ကိုဒီလိုဖွင့်ပြီးတော့မှဒီလိုကူးထည့်လဲရပါတယ်အတူတူပဲဖြစ်ပါတယ်အဲ့လိုကူးထည့်လိုက်ပြီဆိုတာနဲ့ဒီ launchpad ထဲမှာ Viber ဆိုပြီးတော့ application လေးပေါ်လာမှာဖြစ်ပါတယ်။အဲဒီမှာဆိုရင်ပေါ်လာပြီဖြစ်ပါတယ်။အဲ့ဒီနည်းနဲ့ပဲ software တွေကအများစုဒီ copy paste နဲ့ပဲ install လုပ်ရတာဖြစ်တဲ့အတွက်ပို့ပြီးတော့အရန်ကိုတခြား platform တွေပို့ပြီးတော့လွယ်တယ်လို့ကိုပြောလို့ရပါတယ်။အဲ့တော့ application ထဲမှာဆိုရင်ဒါကိုထည့်ထားတဲ့ software တွေရှိမယ်။နောက်မှ set ထဲမှာ built in ပါတဲ့ software တွေရှိမယ်။နောက်မှကိုထည့်လိုက်တဲ့ software တွေလည်းရှိမယ်။အဲ့တော့ built in ပါတဲ့ software တွေဆိုရင်တော့အခုလို right click ခောက်ပြီးတော့ဖြစ်မယ်ဆိုရင် mood thread ဆိုပြီးတော့မပါပါဘူး။အဲ Viber ဆိုတဲ့ application ကတော့ခုနထည့်လိုက်တော့ဒီမှာ right click ခောက်မယ်ဆိုရင် mood thread ဆိုပြီးပါနေတဲ့ uninstall ဒီ mood thread ဆိုတာနဲ့ဒီ software ဒီ uninstall လုပ်တာကအဲ့ဒီနည်းပဲဖြစ်ပါတယ်။အဲ့တော့ software သွင်းအောင်လည်းလွယ်တယ်။ software uninstall လုပ်တာလည်း map ဒီမှာပို့ပြီးတော့လွယ်ပါတယ်။နောက်တဲ့တစ်ခုကတော့ software form က PKG format နဲ့လာတာဖြစ်ပါတယ်။ဆွမ်းနာတော်များ application form ဒီABB format နဲ့ပဲလာတာဖြစ်ပါတယ်ဒီလို PKG နဲ့ဆိုရင်တော့အခုလို application နဲ့ကိုကူးမထည့်ရပါဘူးအဲဒါဒီ window တွေမှာဆိုရင်တော့ installer ပုံစံနဲ့အကြမ်းမြင် setup file နဲ့တူပါတယ်ဒီလို PKG ဆိုရင်တော့ double click နေပြီးတော့မှ install လုပ်ပေးရမှာဖြစ်ပါတယ်အဲဒီလို PKG format တွေဆိုရင်တော့အကြမ်းမြင်တော့ install လုပ်ရမယ်လို့မှတ်ထားရမှာဖြစ်ပါတယ်
จะไปกรีนในบีอินสตาลไลด์ดานเนี่ยน่าจะดูดีเลยทั้งนั้นได้ไหมแอปพลิเคชันโฟร์อะไรมาซอฟต์แวร์นี่เนี่ยรู้เลยเอาอยากทำมาพิจารณาถ้าส่วนที่มา install ลงในวิ application ฟูอาร์เรมา Adobe Chrome สุดฟูอาร์เรซาวบีโรมาวันนี้พิจารณาเลยแล้วที่กันดี Adobe Chrome Chrome version พิจารณาอะไรตัวมีอะไรซอฟต์แวร์ที่กูเอา Microsoft Office พิจารณา Microsoft Office ก็ Windows Company อันนี้ Microsoft Windows Company อันนี้พิจารณา Office พิจารณาที่ Office ว่า Windows ประมาณนี้สิ่งลูก Mac ประมาณนี้สิ่งบ้าน Mac ด้วยเลยตัวပြောမယ်ဆိုရင်ရောင်းစားတယ် Windows မှာလည်းရောင်းစားတယ်ဒါကိုလည်းထုံးစံတိုင်းပဲကျွန်တော်တို့နိုင်ငံမှာတော့ Cloud version သုံးကြပါတယ် Cloud version က Mac တွေလည်းရှိတယ် Windows တွေလည်းရှိပါတယ်အော်ဒီနေရာမှာကျွန်တော်အနေနဲ့ဆိုရင်တော့ Microsoft Office ကကျွန်တော်အနေနဲ့မလို့ဘာကြောင့်မလို့တော့ဆိုတော့ခုနပြောတဲ့ Page Number Keynote ဒီ Microsoft Office နဲ့ function လုံးဝအတူတူပဲဖြစ်တဲ့အပြင်ကျွန်တော် tutorial လေးလုပ်ထားတယ် Keynote နဲ့ presentation လုပ်မယ်ဆိုရင် Microsoft PowerPoint နဲ့ presentation လုပ်တာနဲ့ပို့ပြီးတော့ Apple ecosystem ပို့ပြီးတော့ကောင်းပါတယ်အဲ့ဒီလိုပဲဒီ software တွေရှိတယ်ဆိုရင် Microsoft Office file တွေကိုမှ Microsoft Office software ထည့်မထားတော့လဲ Microsoft Office file တွေကိုဖွင့်လို့ရပါတယ် page နဲ့လုပ်မယ်ဆိုရင် word file ကိုဖွင့်လို့ရတယ် number နဲ့လုပ်မယ်ဆိုရင် excel file ကိုဖွင့်လို့ရတယ် keynote နဲ့ဆိုရင် powerpoint file ကိုဖွင့်လို့ရပါ page နဲ့လုပ်ထားတဲ့ sar file တွေကိုတော့ Microsoft Office ကဖွင့်လို့မရပါဘူးအဲ့တော့ကိုက Microsoft Office ကိုပဲတုံးထားတဲ့လူတွေကိုဒီကိုရဲ့ page file ကိုပေးမယ်ဆိုရင်လည်းသူမှ export to ဆိုပြီးတော့word ဆိုပြီးတော့ပါပါတယ်အဲဒီမှာလည်းဒီပေးကန်ဒီမှာ word file ပြောင်းပေးလိုက်လည်းရပါတယ်ပုံမှန်ကတော့ကျွန်တော်တို့ cloud ပေါ်မှာ apple ရဲ့ iCloud မှာဒီ file ကိုရဲ့ document file ကိုသိမ်းမယ်သိမ်းတဲ့အချိန်ကျရင်လည်း apple page format နဲ့ပဲသိမ်းပါတယ်ဒီမှာဆိုရင်ပထမတစ်ချိန် save မယ် save ပြီးဆိုတော့ね apple ရဲ့page format နဲ့သိမ်းပါမယ်အဲဒီလိုသိမ်းလိုက်ပြီးဆိုတော့ねဒီ file က apple သမားချင်းတော့ဖွင့်လို့ရမယ်Windows သမားတွေကတော့ဖွင့်လို့မရဘူး Microsoft Office သမားတွေကတော့ဖွင့်လို့မရဘူးပေးကန်ဒီကြမှာထပ်ပြီးသူတို့ကပေးကန်ဒီမှာ export to word file ဆိုပြီးတော့ပြောင်းပြီးတော့ပေးလိုက်လို့ရပါတယ်ပေးတဲ့နေရာမှာလည်း Microsoft Office ကို whole in version Office အဟောင်း version ဒီမှာပြောင်းပြီးလို့ရတဲ့အတွက်တကယ်တမ်းပြောရင်တော့ Microsoft Office ကိုဒီ Mac ဒီမှာမထည့်ပဲသုံးမယ်ဆိုလည်းသုံးလို့ရပါတယ်အဲ number ဒီလည်းထုံးစံတိုင်းပဲ Microsoft ရဲ့ Excel နဲ့ functionအတူတူပဲဖြစ်ပါတယ်တချို့ function လေးတွေကတော့ Microsoft Office ကတော့ပို့ပြီးတော့Excel မှာတော့ပို့ပြီးတော့ကျေပြန်ပါတယ်ဒါပေမဲ့ပုံမှန် user အတွက်ကတော့ကျွန်တော်တို့ဆိုရင်စင်းစရာလုပ်တယ်ပေါင်းတော့မြောက်စားလို့မစင်းနေလို့မှဆိုရင်ဒီမှာပါတဲ့ number ဒီလုံလောက်ပြီးဖြစ်ပါတယ်အဲ့တော့ export to မှာဆိုရင် Excel ဆိုပြီးတော့ခုနအတိုင်းပဲပြောင်းနိုင်လို့ရတယ် Keynote မှာဆိုရင်လည်း presentation လုပ်တဲ့လူတွေသုံးလို့ရပါတယ်သုံးတဲ့အချိန်ကြာရင် Keynote အသေးစိတ်ကတော့ကျွန်တော်ဒီ video ရဲ့ post link မှာတက်ခါတယ်keynote အသုံးပြုနေကို presentation လုပ်နေကိုတင်ထားရဖြစ်ပါတယ်အဲထုံးစံတိုင်းပဲဒီမှာကြည့်လိုက်ရင် export to powerpoint ဆိုပြီးတော့ပါပါတယ်အဲ့ဒီလိုပဲဆိုတော့ microsoft office ကိုမထည့်ဘူးဆိုရင်လည်းသုံးလို့ရပါတယ် microsoft office ကလည်း cloud version ရှိတယ်သူရဲ့ထုံးစံကတော့ဒီမှာ pkg နဲ့လာတာဖြစ်ပါတယ်အဲ့တော့ pkg ဆိုတာ ਨੇ ခုနပြောတဲ့အတိုင်းပဲ double click နှိပ်မယ် install လုပ်မယ်အဲဒီမှာတော့သူ့ရဲ့ installer ကဒီလို pkg နဲ့လာပြရတယ်တော့ဝေသွားတဲ့ version ဖြစ်တဲ့အတွက် crack site ဒီမှာဆိုရင်ဒါ crack ဖြစ်တဲ့ file ဖြစ်ပါတယ်ဒီကောင် install လုပ်တာနဲ့ Microsoft Office ကိုပတ်စံမပေးဘဲနဲ့တုံးလို့ရသွားမှာဖြစ်ပါတယ်ဆိုတော့ software installation လုပ်တဲ့ကိစ္စကတော့ဒီတိုင်းဆိုရင်တော့ Mac ဒီမှာအရင်လွယ်မယ်လို့ထင်ပါတယ်အဲ software uninstall မှာတော့နည်းနည်းလေးပြောဖို့တခုရှိသွားတာကတော်တော်များများဒီ uninstall ဒီဒီလိုမျိုးအမိုက်ပုံတွေကိုဆွဲထည့်လဲရတယ် iFile ကို right click ခောက်ပြီးတော့ move to trash ဆိုရင်လည်းရတယ်အဲ့တော့တော်တော်များများ software ဒီ uninstall လုပ်တာဒီ Mac ဒီမှာအခုတိုင်းပဲဖြစ်ပါတယ်အဲ Adobe လိုမျိုး software ဒီမှာဆိုရင်တော့သူ့ရဲ့သက်ဆိုင်ရာ uninstaller ပါပါတယ်တချို့ software ဒီမှာ uninstaller ဒီထဲမှာပဲ Windows မှာလိုပဲဒီ software ကို uninstall လုပ်ဖို့ဆိုရင် file သက်ပါတာမျိုးရှိပါတယ်အဲ့လိုမျိုးဆိုရင်တော့အခုလိုမျိုးအမိုက်ပုံတွေဆွဲမထည့်ပဲနဲ့သူ့ရဲ့သက်ဆိုင်ရာ software ရဲ့ uninstaller ကို run ပြီးတော့ uninstall လုပ်တာမှာဖြစ်ပါတယ်ဒါဆိုရင်တော့ Mac ဒီကပို့ပြီးတော့သုံးရတာတခြား platform တွေလွယ်မယ်လို့ထင်ပါတယ် M1 chip ကိုအခြေခံပြီးပြောတာဖြစ်တဲ့အတွက်ဒီ MacBook M1 chip တွေက iOS application တွေနဲ့ run လို့ရတယ် macOS application မှာမှာအရင် Intel version နဲ့ Intel only application တွေလည်းဒီ M1 မှာ run လို့ရတယ် M1 သီးတဲ့ application တွေကိုလည်း run လို့ရပါတယ်အဲဒီနေရာမှာထူးခြားချက်က Intel only application တွေကတော့ဒီ M1 မှာတည်းရဲ့ run တာမဟုတ်ဘဲနဲ့ Apple ကနေပြီးတော့မှာ Rosetta 2 ဆိုတဲ့သူအားနေပြီးတော့ Intel အတွက်လုပ်ထားတဲ့ platform ပေါ်မှာ run တာဖြစ်ပါတယ်။အဲ Rosetta 2 application ကတော့ဘယ်လိုလုပ်တာလဲဆိုတော့ကိုက M1 chip ကို run ပြီးတော့
Intel only application ကိုစပြီး run လိုက်ပြီဆိုတော့ね Intel internet ချိတ်ထားပါမယ် Rosetta only application ဆိုတော့ねအခုဒီမှာဆိုရင်ဒါကျွန်တော် microphone ဟိုထိန်းကြောင်းတဲ့ software လေးဖြစ်ပါတယ်ဒီကောင် M1 developer လေးပဲね Intel developer တဲ့ software လေးဖြစ်ပါတယ်ဒါကိုဖွင့်လိုက်ပါမယ်ဒီ application က Intel only ဖြစ်တဲ့ Rosetta 2ကလည်းကိုကအခု parking ဖောက်ဖောက်ချင်းအသင့်မှာမထည့်ရသေးဘူးဆိုတော့ね internet ချိတ်ပြီးတော့ install ဆိုပြီးနှိပ်ပေးရမှာဖြစ်ပါတယ်တစ်ချိန်မဲလုံမှာဖြစ်ပါတယ်အဲနောက်ပိုင်းနေမှာတော့ဒီလိုမျိုး Rosetta 2 application မလိုတော့ဘဲねတခါတယ် Intel only application တွေကို run တောင်မှာဖြစ်ပါတယ်ဒါကို install လုပ်ပါမယ်ပြီးပြီဆိုတော့ねပြန်ဖွင့်ကြည့်ပါမယ်အဲဒါဆိုရင်တော့Intel only application ကို run လုပ်ရဖြစ်ပါတယ်။နောက်ပိုင်းနေမှာလည်း Intel only application ကိုပုံမှန်ပဲခရိုင် Intel မှာလုပ်သလိုပဲ install လုပ်သွားရမှာဖြစ်ပါတယ်။အခုချိန်က Apple ရဲ့ Intel ကနေ M1 chip ကိုပြောင်းတဲ့ transition ကာလဖြစ်တော့တချို့ software တွေမှာဆိုရင်လည်း Intel တွေကိုပြည့်ပြည့်လို့မရသေးတော့တချို့ software ရေးတဲ့ company တွေကအခုလိုမျိုးပဲဥမာဆိုရင်ဒီ software လေးကို download ဆွဲပြီးဆိုတော့ねဒီ software လေးဒီ Intel chip တွေတည်တန်လား Mac ရဲ့ M1 chip တွေတည်တန်လားဆိုပြီးတော့ဒီလိုမျိုးမေးပေးပါတယ်။အဲအဲ့လိုမျိုးဆိုရင်တော့ဒါဒီ M1 တည်တံ့ဖြစ်တဲ့အတွက် M1 တည်တံ့ version ကိုတခါတည်းဆွဲလို့ရရင်ဖြစ်ပါတယ်အဲ့တော့ဒီလိုမျိုး application တွေဆိုရင်တော့ Rosetta မှာမ run တော့ပါဘူးတချို့ software တွေကတော့ Intel only ပဲရှိသေးတဲ့အတွက် Rosetta မှာ run နေရအောင်မှာဖြစ်ပါတယ် Google Chrome လို့ application ဆိုရင်လည်းကိုက download ကိုနှိပ်လိုက်ပြီးဆိုတော့ ਨੇ Intel အတွက်လား M1 တက်လား version နှစ်မျိုးလုံးထုတ်ပေးပြီးဖြစ်ပါတယ်အဲဒါမျိုးဆိုရင်တော့ M1 version ကိုထောင်းလို့ဆက်အောင်ဖြစ်ပါတယ်။အဲတကယ်လို့ Intel version ကိုဆွဲလိုက်ပြီဆိုပေမဲ့လည်းဆွဲလိုက်ရင်လည်း run လို့တော့ရပါတယ်။သို့တော့ M1 version ကတော့ပို့ပြီးတော့ဒီလိုမျိုးအခြေအနေများဆိုရင်တော့ပို့ပြီးတော့ကောင်းမှာဖြစ်ပါတယ်။ဖုန်းလေးမှာလည်းယူဆပြီးတော့ဒီမှာ Facebook application ကိုတွားပြီးတော့ App Store မှာတွားပြီးတော့ share လေးရှိပါတယ်။အဲ Facebook application ဆိုရင်တော့ဒီမှာ Facebook လို့ share လိုက်ရင်ဒီမှာ Facebook application Facebook ကနေပြီးတော့ Windows တွေရော Mac တွေရောထုတ်ထားပေးခြင်းအခုချိန်ထိမရှိသေးပါဘူး။သို့သော်ထူးခြားချက်ကအခု Messenger application လေးစပြီးတော့ရှိလာပြီဖြစ်ပါတယ်။ Messenger application ဆိုရင်တော့ Mac တွေရှိပြီဖြစ်တဲ့အတွက် download ဆွဲလိုက်ပြီဆိုတော့ ਨੇ iOS မှာ Messenger Facebook Messenger သုံးသလိုမျိုးပဲသုံးလို့ရအောင်ဖြစ်ပါတယ်။အကြံနဲ့ကိစ္စတွေအားလုံးကတော့ဒီ browser နေပဲသွားပြီးတော့မှ Facebook ဆိုပြီးတော့ browser version ပုံစံမျိုးနဲ့ပဲဒီလို social media တွေကိုသုံးအောင်မှာဖြစ်ပါတယ်။ YouTube ဆိုရင်လည်းဒီမှာ YouTube ဆိုပြီးတော့ပဲဝင်ပြီးတော့website version youtube ကိုပဲဝင်ပြီးတော့အသုံးပြုရမှာဖြစ်ပါတယ်။ Mac OS Visa နဲ့အထက်မှာရော M1 chip ပါတဲ့ Mac ဒီမှာရောအခုလိုမျိုးသူ့ရဲ့ OS က permission မပေးတဲ့ application ဆိုရင်အခု terminal command application ကိုရိုက်ပြီးတော့မှခွင့်ပြုချက်မပေးတဲ့ application ကိုခွင့်ပြုချက်ယူပြီးတော့မှအသုံးပြုအောင်လုပ်လို့ရပါတယ်။ဒီ command လေးကိုတော့မှတ်ထားပေးပါမှတ်ထားပြီးတော့ရိုက်ပြီးတော့မှကိုယ့်ရဲ့ application ကို drag ဆွဲချလိုက်တာနဲ့ဒီ application ကအခု Mac မှာ run လို့ရပြီဖြစ်ပါတယ် language တွေလိုပဲပါဝင်ပြီးဖြစ်ပါတယ်အဲဒီမှာထူးခြားချက်က Mac တွေမှာ Unicode ကဟိုးလွန်ခဲ့တဲ့ Sandy Gray ကပြီးရင်ပါဝင်ဖြစ်ပါတယ်အဲတခြား Japan Chinese စတဲ့ language တွေအားလည်းကိုယ်ကထပ်ထည့်စရာမလိုတော့ဘဲနဲ့ဒီမှာပြီးရင်ပါဝင်ဖြစ်ပါတယ်အဲ language တွေကိုဘယ်မှာကြည့်မလဲဆိုတော့ system preference language and region အဲ့ဒီမှာဝင်ပြီးတော့ကြည့်မယ်ဆိုရင်အပောင်းကိုနှိပ်ပြီးတော့ကမ္ဘာမှာရှိတဲ့ language တွေတော်တော်များများဒီမှာပြီးရင်ပါဝင်ပြီးဖြစ်ပါတယ်အဲအဲ့လိုပဲဒီဆက်ကြီးတစ်ခုလုံးကိုလည်းသက်ဆိုင်ရာ language နဲ့ပြောင်းပြီးတော့သုံးညင်းနေဆိုရင်လည်းပေါင်းပြီးဖြစ်ပါတယ်အဲတစ်ခုလုံးကို Chinese လို့သုံးမယ်ဆိုရင်လည်းဒါယူလိုက်တာနဲ့ဒီတစ်ခုလုံးကဒီမှာမြင်ရတဲ့စာတွေကလုံး Chinese လို့ဖြစ်သွားမှာဖြစ်ပါတယ်အဲ့လိုနည်းနဲ့လည်းသုံးလို့ရပါတယ်အဲ့တော့မြန်မာစာမှာဆိုရင်လည်း default Unicode ဖြစ်တော့အဲ Unicode နဲ့ရေးထားတဲ့ website တွေဆိုရင်လည်းတစ်ခါတည်းဝင်ပြီးတော့ကြည့်လို့ရနိုင်ဖြစ်ပါတယ်အဲ့တော့ဒီမှာထူးခြားချက်ကတော့ Mac OS Visa မှာလူသုံးများတဲ့ Unicode ကဘေးနဲ့ပါဝင်ပြီးဖြစ်သလိုတချို့သုံးနေသေးတယ်ဆိုကြီးကလည်းပြန်လဲပြီးတော့မှဘက်ဝအနေနဲ့ဆိုကြီးပါဘေးနဲ့ပါဝင်လာဖြစ်ပါတယ်အဲ့တော့ဒီဆက်ကြီးတစ်ခုလုံးကိုဆိုကြီးပြောင်းညင်နေဆိုရင်လည်းဒီမှာ iron လေးကိုနှိပ်ပြီးတော့ဆိုကြီးနှိပ်လိုက်တာနဲ့တစ်ခုလုံးကဆိုကြီးပြောင်းသွားပြီးတော့အဲဆိုကြီးတွေကိုဖတ်လို့ရမှာဖြစ်ပါတယ်အဲသို့တော့ဒီမြန်မာစာရဲ့ထုံးစံကတော့Unicode ကို default ထားတာ Unicode ပဲမှန်ပြီးတော့ Zoji ကို default ထားရင် Zoji ပဲမှန်မှာဖြစ်ပါတယ်အခုလိုမျိုး Unicode ကို default ထားတာရင်တော့ Unicode ပဲမှန်ပြီး Zoji မမှန်တာဖြစ်တဲ့အတွက်ဒီမှာလာပြောင်းပြီးဖတ်လဲရသလိုဖုန်းတွေမှာလိုပဲ Zoji Unicode Converter Software တွေမှတ်တွေ့လဲရှိပါတယ်အဲ့ဒီမှာဝင်ပြီးတော့ paste လုပ်ပြီးဖတ်မယ်ဆိုရင်လည်းဖတ်လို့ရပါတယ်အဲ့တော့မြန်မာစာပြင်ရုံးနေမှာဖြစ်ဖြစ်ကိုအားစာရေးစာရေးလုပ်တဲ့အချိန်မှာဖြစ်ဖြစ်နောက်ထပ်ဒီမှာဘေးနဲ့ပါတဲ့ဖုန်းတွေအပြင်တစ်ခါပြီးတော့ထည့်ကျင်နေဆိုရင်လည်းဒီမှာ Windows computer တွေမှာလိုပဲလာပြီးတော့ထည့်လို့ရပါတယ်အဲဘယ်နေရာမှာထည့်ရမလဲဆိုတော့ဒီမှာအားသားထဲမှာရှိတဲ့ Fonts Book ဆိုတဲ့ application လေးရှိပါတယ်အဲ့ဒီထဲမှာဝင်ပြီးတော့ထည့်ရမှာဖြစ်ပါတယ်အဲဒီလိုမျိုး software တွေအရင်ကြီးများသွားပြီဆိုရင်လည်းခုနကတော့ဒီတိပဲရှိတာနေ software တွေများသွားပြီဆိုရင်လည်း
อ่าดี search bar มาดีโหลမျိုးชาไล่ပြီးတော့มาแท่มั้ยဆိုရင်လည်းแท่လို့ရပါတယ်อ่าဒီมาဆိုရင် mic ဒီมาဒီ phone book ဒီ mic တစ်ခုလုံးมาရှိတယ်ပြင်ပါဝင်เนี่ยအဲဖောင်နေတို့မနောက်ပိုင်းမှာကိုထည့်ထားတဲ့ဖောင်နေအကုန်လုံးပြပြနေရလေးဖြစ်ပါတယ်အဲ့ဒါဒီမှာတော့ဘာမှမထည့်ရသေးဘူးအဲဒီဖောင်မှာ300ဖောင်ပေါင်း320ပေးတင်ပါဝင်ပါတယ်အဲ့ဒီမှာမြန်မာစာလည်းပါတယ်တခြား language တွေရဲ့ unique code တွေပေါ့နော် unique code တွေလည်းပါပြီးသားဖြစ်ပါတယ်အဲအဲ့မှာကိုကနောက်ထပ်ဖောင်နေထည့်ခြင်းနဲ့ဆိုရင်လည်း internet ကပဲဖြစ်ဖြစ်ကိုဒေါင်းပြီးသားဖြစ်ဖြစ်ဝင်ပြီးတော့ထည့်လို့ရပါတယ်ဥမာကျွန်တော်ဒီကျွန်တော်သုံးနေတဲ့ default ဆိုတဲ့ website ရှိပါတယ်အဲ့မှာကိုစိတ်ကြိုက်ဖောင်နေရှာပြီးတော့ထည့်လို့ရတယ်အခုဒီမှာဆိုကျွန်တော် handwriting font လေးကို download ဆွဲလိုက်ပါမယ်အဲဒါဆိုရင်တော့ download folder လေးကိုပဲရောက်သွားမယ်အဲ့တော့ဒီမှာထူးခြားချက်ကအဲ download တွေဆွဲလိုက်ပြီဆိုတော့ ਨੇ ကိုယ့်ရဲ့ file ဒီ download folder လေးကိုအရင်ရောက်ပါတယ်အဲဒါဆိုရင်တော့အခုဆွဲလိုက်တဲ့ font လေး font လေးထဲမှာအကျဉ်းမြင်တော့ mic ဒီမှာ default ကတော့ DDL TrueType font လို့ extension ဆုံးနဲ့အမျိုးသား file နဲ့စုံတဲ့ font တွေကိုထည့်ပြအောင်ဖြစ်ပါတယ်ဒီ DDF font ကိုဒီ font board ထဲကိုဒီလိုပဲ drag ဆွဲချအောင်မှာဖြစ်ပါတယ်အဲဆွဲချရသည် font ထည့်တာဖြစ်ပါတယ်အဲ့လိုဆွဲချလဲရတယ်ဒီ DDF နဲ့စုံတဲ့ file ကို double click နှိပ်ပြီးတော့ install font ဆိုလဲရတာဖြစ်ပါတယ်အဲ့တော့ font ထည့်နေရလဲခုန software ထည့်နေလို့ပဲအရန်လွယ်ပါတယ်အဲ့တော့ font တွေအခု320ကနေ321မျိုးဖြစ်သွားပြီဖြစ်ပါတယ်အဲ့တော့ဒီ321မျိုးထဲမှာနောက်မှထည့်တဲ့ font ကဘာ font ငါနောက်မှထည့်တဲ့ font မှမတည်ဘူးဆိုရင်လည်းလွယ်အောင်လုပ်ပေးထားပါတယ် user ဆိုရက် w ကိုဖွင့်လိုက်ပါဒါဆိုရင်တော့နောက်မှထည့်တဲ့ font ဒီ user for user တက်ပြအောင်မှာပဲရှိတာဒီနောက်မှထည့်တဲ့ font ဖြစ်ပါတယ်အဲတခုပဲရှိသေးတယ်အဲ့တော့ဒီ font ကိုမသုံးညင်ဘူးဆိုရင်လည်း disable ပေးလို့ရတယ်ဒါမှမဟုတ်ရင်လည်းလုံးဝထုတ်ချင်တယ်ဆိုရင်တော့ right click ခေါ်ပြီး show in final ကိုသွားပြီးတော့မှ move to trash လို့ပေးလိုက်တာနဲ့ဒီ font ဒီ set ထဲမှာလုံးဝမရှိတော့ဘဲနဲ့ uninstall ဖြစ်သွားမှာဖြစ်ပါတယ်ဒီနည်းနဲ့ပဲ font တွေကို map တွေမှာအလွယ်တကူပဲထည့်လို့ရပါတယ်အဲ့ဒီမှာထည့်တဲ့ font တွေဒီကိုစာရေးစာရေး software တွေဖြစ်တဲ့ခုနပြောတဲ့ software တွေမှာလည်းဒီထဲမှာထည့်ထားတယ်ဆိုရင်လှမ်းယူပြီးတော့မှအဲသူ့ရဲ့ setting ကနေပြီးတော့ font setting ကနေဝင်ပြီးတော့လှမ်းယူပြီးတော့အလွယ်တကူပဲရိုက်လို့ရပါတယ်မြန်မာစာရိုက်နည်းကလည်း map တွေမှာပို့ပြီးတော့ window ထက်ကိုပို့ပြီးတော့လွယ်ပါတယ်အာဒီမှာဆိုရင်system preference keyboard မှာဝင်ပြီးတော့မှ import source မှာအဲမြန်မာစာ unicode လက်ကွက်ပေါင်းပြီးဖြစ်ပါတယ်အဲဒီလက်ကွက်နဲ့အသုံးပြုပြီးတော့ရိုက်မယ်ဆိုလည်းရတယ်အဲဒီ barmix မှာဆိုရင်သူကငကူတော့လွန်ခဲ့တဲ့ဆယ်နှစ်ကလေးပါတဲ့ unicode လက်ကွက်နဲ့လည်းရတယ်ဒါမှမဟုတ်ရင်လည်းအဲခုနောက်ပိုင်းမှာရုံးနေမှာသုံးတယ်ပြီးတော့လက်ကွက်နဲ့လည်းသုံးလို့ရပါတယ်အခုဘေးရင်ပါတဲ့အပေါ်ကအခုထည့်ထားတဲ့ default ပါတာဒီပြောင်းလို့လက်ကွက်အတိုင်းပဲဖြစ်ပါတယ်ပြောင်းလို့လက်ကွက်နဲ့အတူတူပဲဖြစ်ပါတယ်အဲအဲ့လိုမှကိုကမရိုက်ချင်ဘူးနောက်ထပ်တစ်ခုလုပ်ချင်တယ်ဆိုရင်တော့အာဒီ key magic ဆိုပြီးတော့ထွင်ထားတာရှိပါတယ်ဒါကတော့အရင်တောက်လျှောက်စော်ကြီးနဲ့ရိုက်ခဲ့တဲ့လူတွေ unicode ပြောင်းသွင်းတဲ့အချိန်ကျရင်အဆင်ပြေအောင်ဆိုပြီးတော့မှ key magic မှာဇော်ကုတ်ဆိုပြီးထွင်လိုက်တာဖြစ်ပါတယ်အကျဉ်းမြင်တော့ဇော်ကုတ်ဒီလည်း unicode ဖြစ်ပါတယ်လက်ကွက်ဒီအရင်စော်ကြီးသုံးတဲ့လူတွေအခက်အခဲမရှိအောင်ဇော်ကြီးလက်ကွက်အတိုင်းလောက်ထားတဲ့ unicode keyboard ဖြစ်ပါတယ်အဲ့တော့ကိုကရိုက်နေရတာဆိုကြည့်တိုင်းပဲလက်ကွက်ကရိုက်နေရမယ်ထွက်နေတာတော့ unicode တွေပဲဖြစ်ပါတယ်နောက်ပိုင်းမှာ install လုပ်လိုက်တဲ့ keyboard တွေကိုလည်းထုံးစံတိုင်းပဲ import source အပေါင်းနေပြီးတော့မှ image ကိုရှာလိုက်ပါမယ် multiple language ထဲမှာဝင်သွားမှာဖြစ်ပါတယ် image ကို add လိုက်ပါမယ်အဲ့ဒီနည်းနဲ့ပဲ chinese japanese အကုန်လုံးဒီမှာပါဝင်ဖြစ်ပါတယ် Chinese တွေကတော့ထူးခြားချက်အနေနဲ့ဒီ trackpad က touchpad လို့သုံးလို့ရတာဖြစ်တဲ့အတွက် handwriting မှာထပ်ပြီးတော့ပါတာဖြစ်တဲ့အတွက်အဲ Chinese language သုံးမဲ့လူတွေဆိုရင်တခြား language တစ်ခုပို့ပြီးတော့ mic တွေကပို့ပြီးတော့အဆင်ပြေပါတယ်အဲနောက်ထပ်တစ်ခုကတော့ keyboard setting လေးမှာဆိုရင်အခုဒီ M1 chip တွေမှာတော့ကဘာလုံးပုံလေးအဲ iPad တွေ phone iPhone တွေမှာလိုပဲကဘာလုံးပုံလေး language input chain နဲ့keyboard လေးက physically ဒီ keyboard မှာပါလာတာဖြစ်ပါတယ်ပါလာအောင်မှကိုယ်စိတ်ချိုင်းဝင်ပြီးတော့ပြောင်းလို့ရပါတယ်အော်ဒီမှာ press key ကိုနှိပ်ပြီးတော့ chain input ဆိုနှိပ်လဲရတယ်ကျွန်တော်တော့ emoji ပဲပြောင်းလို့ရှိပါတယ် emoji ပြောင်းလိုက်ပြီးဆိုတာနဲ့ကိုယ်စာရေးတက်တဲ့အချိန်မှာကဘာလုံးလေးကိုနှိပ်လိုက်ပြီးဆိုတာနဲ့ emoji လေးတက်လာမှာဖြစ်ပါတယ်အော် emoji ဒီ iPhone iOS emoji တက်ပို့ပြီးတော့သူကလွယ်ပါတယ်ဥမာကိုယ်ရှာခြင်းတဲ့ emoji ကိုရိုက်ရှာလို့ရပါတယ် happy လို့ရှာလိုက်တာနဲ့ happy ကြီးထွက်လာမှာဖြစ်ပါတယ် angry လို့ရှာလိုက်တာနဲ့ angry ထွက်လာမှာဖြစ်ပါတယ် barmix လို့ရှာလိုက်တာနဲ့ barmix အလံနေထွက်လာမှာဖြစ်ပါတယ်အဲ့တော့ဒီ
မဲ့ပါရှင် emoji ကတော့တခြား emoji နဲ့ပို့ပြီးတော့အလွယ်ပြီးတော့အလွယ်ကူတာကိုတွေ့ရပါတယ်ဒီဘော့အသုံးပြုတွေနဲ့ပတ်သက်ပြီးတော့နောက်ထပ်သိရမယ့်အချက်လေးတစ်ခုကတော့အဲဒီ laptop မှာပါတဲ့ macbook မှာပါတဲ့ keyboard တွေမှာမြင်ရတဲ့စလုံးတွေပြင်တခြားမမြင်ရတဲ့မကြွေရတဲ့ special character တွေရိုက်ချင်တယ်ဆိုရင်လည်းဒီမှာရိုက်လို့ရပါတယ်အဲ window မှာဆိုရင်တော့ character map ဆိုပြီးတော့မှာအဲ character မြေပုံထဲမှာဝင်ပြီးတော့ကိုယ်ရှာခြင်းနဲ့ key တွေကိုရှာပြီးရိုက်လို့ရတယ်ဒီမှာကျတော့ show keyboard view ဆိုပြီးဒီမှာခေါ်လို့ရပါတယ်ခေါ်လိုက်တာနဲ့ on screen keyboard တက်လာမှာဖြစ်ပါတယ်အဲ့ဒီမှာကိုရိုက်ချင်တဲ့ key တွေကိုဝင်ပြီးတော့အလွယ်တကူရှာလို့ရပါတယ်ရှာရင်ဒီကတော့ shift key ကိုဖိပြီးတော့ရှာကြည့်မယ်အဲ English keyboard ကတော့ဒီထိကတော့ဒီလိုမနှိပ်ဘဲနဲ့ရှာလဲရတယ် keyboard မှာပေါ်နေတာဖြစ်တဲ့အတွက်လွယ်ပါတယ်ပြီးဆိုရင် option key ကိုထိပြီးတော့ရှာမယ်ဒါဆိုရင်တော့option key နဲ့လိုက်တာနဲ့ကိုယ့်ရဲ့ပုံမှန် keyboard မှာမရှိတဲ့ character ထွက်လာဖြစ်ပါတယ်အဲ omega လေးရိုက်ချင်တယ်ဆိုရင် omega ကိုနှိပ်လိုက်လို့ရပါတယ်အဲ omega ကိုနှိပ်လိုက်ပါမယ်အဲနောက်တစ်ခါတော့ shift option နှိပ်လို့ရပါတယ် shift option k ဆိုရင်ဒါ bandy လေးဖြစ်ပါတယ်အဲ့တော့ဒီ touch screen keyboard ကိုနှိပ်လဲရတယ် keyboard ကိုတန်းနှိပ်ပြီးတော့နှိပ်လို့လဲရတယ်အဲ့တော့ alphabet တစ်ခုတစ်ခုကို၄မျိုးတွေရိုက်လို့ရပါတယ် shift key နဲ့ဖိရမယ် option key နဲ့ဖိရမယ် shift option နဲ့ဖိရမယ် on screen keyboard ခေါ်ပြီးတော့မှ shift option ဆိုပြီးတော့အဲ special key တွေနဲ့တွဲရိုက်သွားရမှဖြစ်ပါတယ်ကျန်တဲ့ဒီ keyboard မှာရှိတဲ့ alphabet တွေအထားသို့ကတော့လက်နှိပ်ဆက်အခြေခံဖြစ်တဲ့အတွက် window ရော mac ရောဒီအတူတူပဲဖြစ်ပါတယ်အဲ့ဒီလိုပဲမြန်မာစာရိုက်မယ်ဆိုရင်လည်းမြန်မာစာမှာသူရဲ့ default ပြည်တော်စုဟိုပေါင်ပေးနေပါတယ်ပြည်တော်စုကိုရိုက်မယ်ဆိုရင်လည်း shift key နဲ့ဖိရှားကြည့်လို့ရတယ် option key နဲ့ဖိရှားကြည့်လို့ရတယ် shift option နဲ့ဖိရှားကြည့်လို့ရပါတယ်ဒီနည်းနဲ့ပဲမြန်မာစာလည်းတကူရိုက်လို့ရပါတယ်အဲဒါကမှမရိုက်ချင်ဘူးဆိုရင်တော့ကိုက key magic ထဲကနေမှဇော်ကုတ်ဆိုပြီးတော့ခေါ်ပြီးတော့ရိုက်လို့ရပါတယ်ဇော်ကုတ်ဒီလက်ကွက်ဒီဇော်ကြီးတိုင်းပဲဖြစ်တဲ့အတွက်ဒီမှာတော့သူကခဏ keyboard view နဲ့ခေါ်ရင်တော့မရဘူးကိုအရင်ခံရိုက်ခဲ့တဲ့ Zoji keyboard ကို JPEG file အနေနဲ့ Devon file ရှာပြီးတော့ရိုက်မယ်ဆိုရင်အလွယ်တကူပဲရိုက်လို့ရပါတယ် passin တွေရိုက်တာကတော့သူ့ရဲ့ဒီမှာရှိတဲ့ type key လေးတစ်ချက်နှိပ်ပြီးတော့မှရိုက်သွားရုံပဲဖြစ်ပါတယ်အဲ့တော့သူ့ရဲ့Zoji ရိုက်တဲ့စနစ်ကလည်းပို့ပြီးတော့ဒီမှာပို့ပြီးတော့လွယ်ပါတယ်ဒီ Mac OS ရဲ့အနှစ်သာရပါလဲဆိုတော့ဒီကျွန်တော်တို့သုံးနေတဲ့ကွန်ပျူတာနဲ့အသုံးပြုတဲ့လူနဲ့ဆက်ကြားမှာဆက်သွယ်ပေးတဲ့ပေါင်းဒရာဒီဒါ OS ပဲဖြစ်ပါတယ်ဒီ Mac OS ကိုပဲအဓိကရဲ့ function ဒီဆက်နဲ့လူကြားကိုဆက်သွယ်ပေးတဲ့ပေါင်းဒရာဖြစ်ပါတယ်အဲ့တော့ပေါင်းဒရာကိုအဓိကသွားနေတဲ့မြင်ရတာဒီအခုပြောတဲ့ဆက်ပြောမယ် user interface ဖြစ်ပါတယ်အဲ့တော့ user interface က Mac ဒီမှာတော့ window နဲ့မတူတော့ဘဲနဲ့မဲ့ပုံစံနဲ့သွားပါတယ်ဒါပေမဲ့ထူးခြားချက်က UI ဒီသူဒီအဲလွန်ခဲ့တဲ့နှစ်ပေါင်း30လောက်ကလေးကပေါ်ခဲ့တဲ့ UI နဲ့အကြမ်းမြင်မကွာတဲ့ပုံစံကိုပဲအကြမ်းမြင်သုံးပါတယ်ဥပမာ iPhone တွေမှာ iOS ရဲ့ user interface ကရိုးရှင်းရှင်းပဲသွားသလို Mac တွေမှာလည်း Mac ရဲ့ user interface ကအခုလိုမြင်ရတဲ့အတိုင်းပဲရိုးရှင်းရှင်းပဲသွားပါတယ် Mac OS version တွေဘယ်လိုပဲပြောင်းသည်ဖြစ်စေဒီလိုပဲရိုးရိုးလေးပဲသွားပါတယ်အဲကိုယ့်ရဲ့လက်ရှိ Mac OS version ကဘယ်လောက်လဲဆိုတာကြည့်ချင်း Apple လူကိုအပေါင်းသဆွန်းမှာနှိပ်လိုက်တာနဲ့သူ့ရဲ့ Mac OS version ကိုပြပေးမှဖြစ်ပါတယ်အဲ့တော့ Mac OS version ဘယ်လိုပဲပြောင်းသည်ဖြစ်စေသူ့ရဲ့ UI ကတော့အကြမ်းဖြင့်မပြောင်းမနဲ့ feature တွေပဲတိုးလာမှသည်ဒါ Mac OS ရဲ့အနှစ်သာရဖြစ်ပါတယ် Mac OS user အဲ့တော့ Mac OS ကိုတစ်ခေါက်လေးလိုက်တာနဲ့ကိုကနောက်ထပ် version မြင်သွားလဲ UI ကအရင်ကြီးမပြောင်းတဲ့အတွက်လေလာတာပို့ပြီးတော့လွယ်ကူပါတယ်အဲ့တော့အခုဒီမှာမြင်နေရတာဒီ menu bar ဖြစ်ပါတယ်ဒီမှာမြင်ရတာဒီ drawer bar ဖြစ်ပါတယ်ဒီမှာမြင်ရတာတော့ menu less လို့ခေါ်ပါတယ်အော်ဒီကွန်ပျူတာဖွင့်လိုက်တာနဲ့ဒီလိုပဲမြင်ရမှာဖြစ်ပါတယ်အဲ window မှာလို့ main document တို့ main computer တို့ဒီမှာမရှိဘဲနဲ့ရိုးရှင်းကြီးပဲဖြစ်နေမှာဖြစ်ပါတယ်အဲ့တော့သူကတော့အဲ့လိုမျိုးတွေလည်းသူမှလည်းတဘောတရားပါပါတယ်ကြိုက်တဲ့ folder ကိုဖွင့်လိုက်ပါဘေးမှာမြင်ရတာဒီdocument download အဲ့လိုပဲနောက်ထပ်ပေါ်ခြင်းလဲဆိုရင်လည်း finder preference မှာ sidebar မှာဝင်ပြီးတော့မှ movie music picture စသဖြင့်ကိုယ်သုံးတဲ့ဟာတွေကိုဒီမှာဖော်လိုက်တာနဲ့အဲဖြောက်ခြင်းလဲဆိုလည်းဒီမှာဖြောက်လို့ရပါတယ်ပေါ်ခြင်းလဲဆိုလည်းဒီမှာလာပြီးတော့မှဖော်အောင်မှဖြစ်ပါတယ်အဲဖော်ပြီးတော့မှအဲ့တော့ window တွေမှာလိုပဲ my document တွေမှာတော့ရှိသလိုပဲဒီလိုဒီမှာ document ဆိုတဲ့ folder လေးရှိပါတယ်အဲ့ဒီထဲမှာဝင်ပြီးတော့ကိုယ့်ရဲ့ data တွေကိုတင်မယ်ဆိုရင်လည်းတင်လို့ရပါတယ်နောက်ထပ်တစ်ခုကတော့ဒီ preference မှာပဲသူ့ရဲ့ internet အခု Mac ဒီမှာ internet storage ရှိပါတယ်အဲ့ဒီ storage ဟို window မှာတော့ my computer ထဲမှာသွားကြည့်ရတဲ့ဟာပေါ့အဲ့ဒီကောင်ဒီဒီမှာ hard disk ဆိုပြီးတော့ဖော်လိုက်လို့ရပါတယ် default ကတော့သူကဖြောက်ထားတာဖြစ်ပါတယ်အဲဖော်ပြီးတော့ဝင်ပြီးတော့ကြည့်လို့ရပါတယ်
အဲအဲ့ဒီမှာဝင်ပြီးတော့ဖွင့်လိုက်ပြီဆိုတာနဲ့ Macintosh hard disk ကို double click နေလိုက်တာနဲ့ဒါဒီ folder ကြီး၄ခုရှိပါတယ်အဲအကြမ်းမြင့်တော့ Mac ဒီမှာသူ့ရဲ့ files နဲ့ကလည်းအကြမ်းမြင့် default use ရှင်းလောက်ထားပါတယ်ဒီ folder ကြီး၄ခုနဲ့ပဲတိစောက်ထားတာဖြစ်ပါတယ်အဲ့တော့ပုံမှန်ကျွန်တော်တို့ beginner တွေနဲ့သိရမှာက application ဒီဒီမှာရှိတဲ့ application နဲ့အတူတူပဲဖြစ်ပါတယ်အဲ့တော့ဒီထဲမှာ computer ထဲမှာရှိသမျှ software အားလုံးဒီထဲမှာရှိတယ် library နဲ့ system ကတော့ဒီ Mac OS နဲ့ပတ်သက်တဲ့ system file တွေရှိတဲ့နေရာဖြစ်တဲ့အတွက်ကျွန်တော်တို့မထီပဲနဲ့မထီပဲမသိကျင်လဲရတယ်မထီလဲမထီပဲနဲ့နေထားလို့ရတယ် user ဆိုတာကတော့ကိုယ်လက်ရှိသုံးနေတယ်ခုနဆက်ဖွင့်ဝင်ရင် activate လိုက်တယ်ကိုယ့်ရဲ့ personal data တွေအားလုံးဒီ folder အောက်မှာပဲရှိပါတယ်အဲ့တော့ဒီ file name လေးကိုတည်ထားခြင်းအပြင်နောက်ပိုင်းမှာကိုယ် file နေကိုယ့်ရဲ့ user data file နေဘယ်မှာရှိလဲဆိုရင်ဒီလိုမျိုးနဲ့ရှာလို့ရှာကြည့်လို့ရပါတယ် Macintosh hard disk ကိုဖွင့်မယ် user folder အောက်မှာရှိတဲ့ folder တွေအောက်မှာတစ် folder ဝင်တစ် folder ထွက်နေဝင်ပြီးတော့ရှာလို့ရပါတယ်အဲ့တော့ folder တွေမှာလည်းဒီမှာ icon view ရှိတယ် list view ရှိတယ် column view ရှိတယ် gallery view ရှိတယ် gallery view ကတော့ဓာတ်ပုံတွေပါတယ်ပါတဲ့folder တွေဝင်ကြည့်ရင်တော့ပို့ပြီးတော့ကောင်းပါတယ်အဲ folder တွေကိုမြင်မြန်ဝင်ထွက်ချင်းလဲဆိုရင်တော့ column view ကြည့်ပြီးတော့မှဝင်ပြီးတော့ကြည့်လဲရပါတယ်အဲ့တော့အဲကျွန်တော်လောက်ထားတယ်ဒီမှာကျွန်တော်ရဲ့ data map account အဲ့ဒီမှာ desktop ဆိုရင်တော့ဒီမှာရှိတဲ့ desktop ဆိုတော့အခုမြင်ဖွင့်ဆက်ဖွင့်နေမြင်လာရတဲ့ desktop ဒီလဲဒီ user folder အောက်မှာရှိတဲ့ desktop နဲ့အတူတူပဲဖြစ်ပါတယ်အဲ့တော့ define လေးဒီနောက်ဆုံးအချက်မှာတော့ user folder အောက်က data map ဆိုတဲ့ desktop မှာရှိနေဖြစ်ပါတယ်အဲ့လိုပဲဒီမှာရှိတဲ့ document ဒီလဲဒီမှာရှိတဲ့ document ဖြစ်ပါတယ်အဲ့ဒီနည်းနဲ့ပဲ file စနစ်ကရိုးရှင်းရင်းဖွဲ့စည်းထားတာဖြစ်ပါတယ်အဲ့တော့ဒီဟာလေးကိုနားလည်သွားတယ်ဒီ file structure လေးကိုနားလည်သွားတယ်ဆိုရင်လည်းကိုယ့်ရဲ့ file တွေထားတဲ့ကိစ္စတွေကိုယ့်ရဲ့ software တွေသွင်းတဲ့ကိစ္စတွေကိုလုံးဝနားလည်သွားမှာဖြစ်ပါတယ်အဲ့တော့ file စနစ်ကလည်းရိုးရှင်းလေးဖြစ်တဲ့အတွက်အဲနားလည်လာတာလွယ်ကူမယ်လို့ထင်ပါတယ်Mac ဒီမှာ external DVD hard disk memory ရစတဲ့ external တွေချိတ်မယ်ဆိုရင်လည်းဒီ desktop area ပါမယ်တခါတယ်ပေါ်ပါတယ်အဖက်ပြီးဆိုတာနဲ့ဒီ desktop ပေါ်မှာပဲ desktop area ပါမယ်ဒီမှာပေါ်လာမှာဖြစ်ပါတယ်အဲ့ဒါအမှ double click နေပြီးတော့မှကိုရဲ့ setting ကိုကုထည့်လဲရတယ်ကိုရဲ့ setting file တွေလည်းအဲ့ဒီပေါ်မှာပြန်ပြီးတော့ကုထည့်ရုံမှာဖြစ်ပါတယ်အဲ့လိုပဲ external DVD drive Mac ဒီမှာတော့ DVD drive က2000စနေနေ့အထက်မှာစပြီးတော့လိန်2000စနေနေ့အထက်မော်ဒယ်မှာမပါတော့ဘဲနဲ့အဲကိုကဒီဗီဒီယိုသုံးနေတယ်ဆိုရင် HR နဲ့ drive ပေါ်မှာဝယ်ပြီးတော့တက်ပြီးတော့သုံးလို့ရပါတယ်။ Mac ဒီမှာဘယ်ရင် DVD ဖြုတ်လိုက်ခြင်းအပြင် Mac တရအခုလိုမျိုးပဲတော်တော်ကြီးပါတော့တာဖြစ်ပါတယ်။အကြမ်းမြင်တဲ့ DVD drive ကဒီဘက်ခင်မှာတော့တော်တော်ကြီးကိုအသုံးနေသွားပြီးတော့လိုလဲမလိုတော့ဘူးဖြစ်တဲ့အတွက်မပါတော့တာဖြစ်ပါတယ်။ DVD drive ထဲမှာ DVD ကိုထည့်ပြီးဖတ်လိုက်ပြီးဆိုမှပဲဒီ desktop ပေါ်မှာပေါ်လာမှာဖြစ်ပါတယ်။system preference မှာရှိတဲ့ apple id စာရင်နေရာမှာကိုယ့်ရဲ့ apple id မဖြစ်မနေထည့်ထားတင်ပါတယ်m1 chip တွေမှာကြတော့ iphone တွေမှာလိုပဲကိုယ့်ရဲ့ apple id ဝင်ထားမယ် find my mac ကိုလည်း on ထားမယ်ဆိုရင်ကိုယ့်ရဲ့ mac ဒီနေရာကိုကိုယ်ကိုယ်တိုင်ကဝင်ပြီးတော့ကြည့်လို့ရတယ်သူများကိုယ့်ရဲ့ mac ကိုခိုးသွားတာယူသွားတာမျိုးဆိုရင်လည်းဒီ apple id ကနေပြီးတော့မှ activate လုပ်လို့မရအောင်တားဆီးထားလို့ရပါတယ်ဒီအသာချက်တွေအပြင်ကိုယ့်ရဲ့ Apple device တွေအခြား Apple device တွေမှာလည်းဒီ Apple ID တူညီတဲ့ Apple ID ဝင်ထားပြီဆိုတာနဲ့ data တွေကိုတစ်ခါတည်းတူညီစွာ synchronize လုပ်နိုင်မှာဖြစ်ပါတယ်။ဥပမာ notes ထဲမှာမှတ်ထားတာတွေဆိုရင်လည်း iPhone ထဲမှာလည်းကိုယ့်ရဲ့ notes ဒီ notes တွေပဲပြန်ရောက်လာမယ်။ Mac ထဲမှာလည်းဒီ notes တွေပဲပြန်ရောက်လာပြီးတော့ဒီဟာနေပဲရေးတာဖြစ်ဖြစ် iPhone iPad ကနေလှမ်းရေးလိုက်တာဖြစ်ဖြစ်မှာဒီ data တွေကိုတစ်ခါတည်းတနေရာတွေကနေပြီးတော့လှမ်းကြည့်လို့ရနိုင်မယ်။အသာချက်တွေကိုလည်းရမှာဖြစ်ပါတယ်။ဥပမာနောက်ထပ်တစ်ခုကတော့ Apple ID တူညီစွာဝင်ထားတဲ့အခုလို Apple Watch မှာဆိုရင် Apple Watch ကနေတစဉ်ကိုယ့်ရဲ့မဘုံကိုလှမ်းပြီးတော့ log လမ်းဖွင့်တာမျိုးဆိုရင်လည်းလုပ်လို့ရတယ်အထက်မှာရှိတဲ့ password ခံထားတဲ့ file တွေကိုကိုယ့်ရဲ့ Apple Watch ကနေပဲ log ဖြည့်တာမျိုးဆိုရင်လည်းဒီ Apple ID တူညီတာနဲ့လုပ်လို့ရသွားမှာဖြစ်ပါတယ်။ Mac ထဲမှာဘေးတင်ပအဝင်ဖြစ်တဲ့ mail application က email သုံးတဲ့လူတွေအတွက်တော်တော်လေးသုံးဝင်ပါတယ်။Microsoft Outlook ရဲ့ mail function နဲ့အတူပဲဖြစ်ပါတယ်။mail manager သဘောမျိုးသုံးလို့ရပါတယ်။ကိုယ်မှာရှိတဲ့ mail တွေ၅ခုရှိရဆိုရင်လည်း၅ခုလုံးကို system preference နဲ့မှာရှိတဲ့ internet account ဆိုတဲ့နေရာမှာဝင်ထားလို့ရပါတယ်။ဝင်ပြီးရတဲ့ဝင်ထားတဲ့လောက်ကိုယ့်ရဲ့ email account တွေ၅ခုရှိရင်၅ခုလုံး၁၀ခုရှိရင်၁၀ခုလုံးကိုဒီ mail application ကနေဝင်ပြီးတော့စစ်လို့ရတယ်။ mail တွေလည်းပို့လို့ရတယ်။လက်ခံနဲ့ဝင်ထားတဲ့ mail တွေကိုလည်းတစ်ခါတည်းဒီတနေရာနဲ့ညီကြည့်လို့ရတဲ့အတွက်တော်တော်လေးကိုအသုံးဝင်တဲ့ function လေးဖြစ်ပါတယ်။ဒါကို Mac ဒီမှာပြင်နေပါဝင်လာတာဖြစ်ပါတယ်။ကွန်ပျူတာချင်းချင်း file sharing လုပ်ဖို့အတွက် Mac ဒီမှာတော့ AirDrop ဆိုတဲ့ file sharing စနစ်ပါပါဒီစနစ်ကနေပဲ iPhone iPad နဲ့ Mac နဲ့ဖြစ်ဖြစ် Mac ချင်းပဲဖြစ်ဖြစ်မှာကိုယ်စိတ်ကြိုက် file နဲ့ data တွေကို sharing လုပ်လို့ရပါတယ်အဲဒီ AirDrop function က
မင်းထောင်ဆက်နေတဲ့အထက်မော်ဒယ်တွေမှာတော့ကောင်းကောင်းကြီးအလုပ်လုပ်ပါတယ်ဒီလိုလုပ်ဖို့အတွက် Wi-Fi Bluetooth စင်ဆာတွေဖွင့်ထားရမယ်အဲချက်ချင်းဒီတက်ဖြစ်ချင်တယ်ဆိုရင်တော့ contact list မှာ everyone ကိုထားထားပြီးတာ ਨੇ ချက်ချင်းဒီ contact airdrop contact list ထဲမှာပေါ်ပါတယ်အဲ့တော့ဘေးက folder ဘေးမှာ airdrop ဆိုတဲ့ function မှာနှိပ်လိုက်တာ ਨੇ ကိုအနီးနားမှာရှိတဲ့ airdrop ဖွင့်ထားတဲ့ device တွေပေါ်မယ်ဒီထဲဥမှာကိုရဲ့ကြိုက်တဲ့ file ကို sharing လုပ်ချင်တဲ့ file ကိုပို့လိုက်ရမယ်ဖြစ်ပါတယ် map တွေမှာပုံမှန်ချိတ်ဆက်ဖို့အတွက်ဆိုရင်တော့အခုနောက်ပိုင်း model တွေမှာတော့သူရဲ့အဓိကကြိုးရတော့ Thunderbolt 3လို့ခေါ်တဲ့ပေါ့ဖြစ်ပါတယ်ဒီပေါ့ကပုံမှန် user တွေဒါကြားမှာဆိုရင်တော့ type c နဲ့ခေါင်းပုံစံတူတာဖြစ်တဲ့အတွက်ရုတ်ထည့်မှုရှိနိုင်ပါတယ်ဒါပေမဲ့ဒီ Thunderbolt 3ကအခုနောက်ပိုင်း map တွေမှာ universal ပေါ်လည်းဖြစ်မယ် type c ရဲ့ function ကိုလည်းသုံးလို့ရမယ်ပုံစံကြည့်လိုက်ရင်လည်း Thunderbolt 3နဲ့ type c နဲ့ကပုံစံတူနေမဲ့ဒီ Thunderbolt 3ရဲ့ function ပိုင်းပို့ပြီးလုပ်နိုင်ပါတယ် map တွေမှာတခုတည်းသော type c နဲ့ပထမဆုံးစသုံးတဲ့ model ကတော့12လက်မမဖို့တည်ဖြစ်ပါတယ်ဒီနောက်ပိုင်းမှာတော့နောက်ပိုင်းထွက်တဲ့ model အားလုံးမှာ type c ဆောင်းကို Thunderbolt 3ကိုစပြီးတော့သုံးလိုက်ပါတယ်ဂျိုးတွေမှာဆိုရင်လည်း Thunderbolt ဂျိုးနဲ့ type c ဂျိုးမှာ Thunderbolt ဂျိုးဆိုတာနဲ့ဂျိုးကောင်းလေးမှာမိုးဂျိုးသားပုံလေးပါနေမှာဖြစ်ပါတယ် Thunderbolt 3ပေါ့ပါခြင်းအပြင်ပုံမှန် type c ထဲပို့ပြီး function တွေလုပ်နိုင်မယ်ဒီ Thunderbolt 3ကနေပြီးတော့ 6K resolution ရှိတဲ့ monitor နဲ့ချိန်ပြီးတော့ diet ချိန်ပြီးသုံးနိုင်တယ်graphic လိုတဲ့လူတွေဆိုရင်လည်းဒီ Thunderbolt 3ပါတယ် graphic station ကြီးကြီး HDR နဲ့ရှိတော့ခါကြတော့ Thunderbolt 3ကနေပဲ HDR နဲ့ graphic card ကိုထိုးပြီးတော့သုံးလို့ရပါတယ် data transfer အနေနဲ့ဆိုရင်လည်းဒီ Thunderbolt 3ကနေပြီးတော့ USB 4 function နဲ့အတူတူပဲဖြစ်ပြီးတော့ 40kbps ထိသွားနိုင်မှာဖြစ်ပါတယ် Wi-Fi မရတဲ့နေရာတွေ Wi-Fi ရတော့လဲ stable မဖြစ်တဲ့နေရာတွေမှာဆိုရင်လည်းဒီ Thunderbolt 3 2 GB Ethernet port adapter အသုံးပြုပြီးတော့မှ internet သို့မဟုတ် intranet ပိုင်းကိုလည်း LAN ဂျိုးကနေပြီးတော့မှအသုံးပြုနိုင်ပါသေးတယ်အခုပြောသွားတဲ့ port တွေကတော့ Mac ဒီအားလုံးထဲမှာ Mac Pro series မှာဆိုရင်တော့ port အများဆုံးပါဝင်တဲ့ model ဖြစ်ပါတယ်အခုအသုံးပြုတဲ့ပုံစံအရကိုယ်ကချိတ်ဆက်ဖို့များများလိုရဆိုရင်လည်းဒီ port ကိစ္စကိုစဉ်းစားဖို့လိုပါတယ်ဒုတိယပေါ့အများဆုံးကတော့ iMac နဲ့ Mac mini ဖြစ်ပါတယ် Mac mini မှာဆိုရင်လည်း Intel model နဲ့ M1 model နှစ်ခုလုံး Apple ဆက်ထုတ်သေးတဲ့အခါကျတော့ Intel model မှာတော့ M1 model ထက်ပိုပြီးတော့ပေါ့တွေကပိုပြီးတော့ပါဝင်ပါတယ် M1 model တွေမှာသတိထားပြီးရမယ့်အချက်ကတော့လက်ရှိအချိန်ဒီ M1 model အားလုံးမှာ Thunderbolt 3ပေါ့နှစ်ပေါ့ပဲပါဝင်ပါသေးတယ်ဒီထက်ပိုပြီးတော့မပါသေးပဲနဲ့ iMacM1 chip model မှာဆိုရင်လည်း Thunderbolt 3ပေါ့2ပေါ့နဲ့ UU တိုက်စီ2ပေါ့ပါဝင်ပါတယ်။ M1 MacBook တင်နဲ့ MacBook Air မှာဆိုရင်လည်းပါဝင်နေပေါ့ကတော့ Thunderbolt 3ပေါ့2ပေါ့အတူတူပဲဖြစ်ပြီးတော့ MacBook Pro 16လက်မမှာတော့ Thunderbolt 3ပေါ့ကိုပက်ပက်လေးမှာ4ပေါ့ထိပါဝင်ပါတယ်။ကိုချိတ်ဆက်မဲ့ HDR နဲ့ PC အမျိုးအစားရဲ့ချိတ်ဆက်မှုလိုက်အခုလိုမျိုး adapter တွေကဆက်ပြီးတော့လူနေအောင်မှာဖြစ်ပါတယ်။တချို့ SSD တွေမှာတော့ type C ဒိုင်ရိုက်နဲ့လာတော့ခါကြတော့ Thunderbolt 3မှာဒိုင်ရိုက်ထိုးပြီးတော့အမြင့်ဆုံး speed နဲ့အသုံးပြုနိုင်တာမျိုးတွေဆိုရင်လည်းအခုချိန်မှာသုံးလို့ရပြီဖြစ်ပါတယ်။တခုတည်းပို့တဲ့ display HDR နဲ့ display ချိတ်ပြီးတော့သုံးတဲ့အခါမျိုးရှိပါတယ်။ဥပမာ presentation လုပ်တဲ့အချိန်မှာ projector နဲ့ချိတ်ပြီးသုံးတဲ့အခါမျိုးဆိုရင်လည်းတခုတည်းပို့ပြီးတော့ display ကိုပို့ပြီးချိတ်တာအသုံးပြုမှုဖြစ်ပါတယ်။ဒီလိုမျိုးဆိုရင်ဘယ်လို setting တွေလုပ်လို့ရမလဲဆိုတော့ system preference မှာရှိတဲ့ display setting မှာဝင်ပြီးတော့ပြင်လို့ရပါတယ်။external display မချိတ်မချင်းဒီ setting ကအခုပုံစံတိုင်းပဲရှိပြီးတော့ external display ချိတ်လိုက်မှသာလေ arrangement ဆိုတဲ့ tag ကလေးပေါ်လာပြီးတော့မှကိုချိတ်ဆက်လိုက်တဲ့ external display ကိုဘယ်လိုပုံစံသုံးမလဲဆိုပြီးတော့ရွေးချယ်လို့ရပါတယ် external display ချိတ်လိုက်ပြီးဆိုတာနဲ့ arrangement မှာ mirror remote ဆိုတော့မှန်မှကြည့်သလိုပဲအခုချိတ်ဆက်လိုက်တဲ့ MacBook display အတိုင်းပဲကိုနောက်ထပ်ချိတ်ဆက်တဲ့ external display မှာဒီပုံစံနဲ့ပေါ်လာသည်mirror remote ဖြစ်ပါတယ်အထူးသဖြင့် presentation လုပ်တဲ့လူတွေဆိုရင် mirror remote နဲ့ချိန်ပြီးတော့အသုံးပြုရမျိုးခေါ်ပါတယ်အဲ့ဒီ mirror remote ကို tip လေးကိုဖြုတ်လိုက်ပြီးတော့ ਨੇ external mode ဖြစ်ပါတယ် external mode မှာတော့မတူညီတဲ့အလုပ်တွေကိုအခုချိန်ဆက်ထားတဲ့ display တွေပေါ်မှာတစ်ခုချင်းစီမှာခွဲပြီးတော့တစ်ပြိုင်တည်းကြည့်ပြီးတော့အလုပ်လုပ်ရတဲ့အခါမျိုးတွေမှာသုံးပါတယ် external mode မှာအဖြူတော်လေးပါလာသည် primary display အဖြူတော်လေးမပါလာသည် secondary display ဆိုပြီးတော့ခွဲထားလို့ရပါတယ် secondary ချိန်ဆက်လိုက်တဲ့ display ကိုလည်း primary display ရဲ့ဘယ်ညာအပေါ်အောက်စသည်ဖြင့်ထားခြင်းတဲ့နေရာမှာထားပြီးတော့အသုံးပြုလို့ရပါတယ်။ MacBook တွေက electronic ပစ္စည်းဖြစ်တဲ့အတွက်အထွေထွေထိန်းသိမ်းမှုအနေနဲ့ကတော့ဖုန်နဲ့ရင်းဝေးတွေများတဲ့နေရာမှာမထားဘဲနဲ့နေရောင်ခြည်တိုက်ရိုက်ကျတဲ့နေရာမှာမထားဘဲနဲ့အေးပြီးတော့6သွေးတန်ရှင်းတဲ့နေရာမှာပုံမှန်ထားရပါမယ်။နောက်တစ်ခုကတော့ screen maintenance ဖြစ်ပါတယ်။အထွေထွေဖြင့် MacBook တွေမှာ Retina display နဲ့ model နဲ့အထက် lane tone စနစ်နဲ့အထက်မှာ screen scratch ဆိုပြီးတော့screen မှာရှိတဲ့ကုန်တွေနေနှစ်တွေကြာနေများကျွေသွားတာမျိုးပေါ်တော်တာမျိုးဖြစ်တတ်ပါဒီလိုမဖြစ်အောင်ဆိုရင်အခု MacBook screen တွေကိုကောင်းတာတော့ parking ဖုံးဝင်ခြင်းမှာအခုလိုမျိုး screen ကက်ကပ်ပြီးတော့သုံးမယ် screen ကိုတန်ရှင်းလုပ်တဲ့အရင်နဲ့လိုအပ်လာရင်ပုံမှန်လေးညင်သာလေးဖြန်းပြီးတော့
ပို့မယ်ဆိုရင် screen အားပုံမှန်ရေရှည်အသုံးပြုနိုင်မှာဖြစ်ပါတယ်အဲနောက်တစ်ခုကတော့အပြင်မှာသုံးတဲ့အချိန်ကျရင်တော့အခုလိုမျိုး silicon keyboard ကမှကိုတက်ပြီးတော့သုံးနေပါတယ်အဲ butterfly mechanism နဲ့ macbook keyboard တွေမှာတော့အထူးသဖြင့်ဖုံးအရန်ဝင်ပြီဆိုတာနဲ့ keyboard ကတ်တဲ့ပြဿနာမျိုးရှိတတ်ပါတယ်ဒီလိုမျိုးဟိုအခုနောက်ပိုင်း M1 chip model တွေမှာတော့မရှိပါမယ်လေဘယ်လိုပဲဖြစ် keyboard ထဲကနေမှတစ်ဆင့်အောက် twin set ပိုင်းကိုဖုံးဝင်တာဖြစ်တဲ့အတွက်အပြင်မှာအထူးသဖြင့်သုံးပြီဆိုတာနဲ့ keyboard ကမှကိုတက်ပြီးတော့သုံးနေပါတယ်နောက်တစ်ခုကတော့ body cover တက်သုံးတာမျိုးဒါမှမဟုတ်ရင်လည်းအခုလိုမျိုးအိတ်ထဲမှာထည့်သွင်းတာမျိုးသုံးနေပါတယ်အထူးသဖြင့်ကျောင်းသားတွေဆိုရင်ဂျောဘုတ်တွေထဲမှာမာကျောတဲ့ပစ္စည်းတွေနဲ့ MacBook Aluminium Body ကိုပုတ်တိုက်တာမျိုးကာကွယ်နိုင်အောင်ဆိုရင်အခုလိုမျိုးအိတ်ထဲမှာထည့်ပြီးတော့တနေရာတည်သွားမယ်ဆိုရင်တည်သွားတင်ပါတယ်အဲဒီလောက်ဆိုရင်တော့အခုကျွန်တော်ရဲ့ Mac Computer Basic Tutorial Video လေးကြည့်ယူပြီးတော့မှ Mac Computer တွေကိုအကြံပေးအဲ business လောက်တော့သုံးသက်သွားပြီလို့ယူဆပါရတယ်။အဲ computer အခြေခံရှိကြတဲ့လူတွေဆိုရင်တော့ဒီ video လေးကိုစာဆုံးကြည့်လိုက်တာနဲ့တင်ကိုခဏလေးနဲ့တင်ကိုဒီ Apple computer လုံးလို့လည်းကူနဲ့အဲသုံးသက်သွားမှာဖြစ်ပါတယ်။အဲအခုလို့ကျွန်တော်နေပြန်တဲ့ပတ်သက်တဲ့ video ကြိုင်းတဲ့ဆိုရင် Dr. Mae channel ကို like subscribe ပြုလုပ်ပေးထားပါ။ Dr. Mae manly.com လောက်ရောက်ရှိပြီးတော့မှအခုလိုမျိုးနေပြန်တဲ့ပတ်သက်တဲ့ sound mark တွေရော video တွေကိုကြည့်လို့ရမှာဖြစ်ပါတယ်။အဲနောက်ထပ်ပြီးတော့ Dr. Mae Android application ရော iOS application ရောရည်ဖြစ်တဲ့အတွက်ဒီ application တွေကိုလည်းသက်ဆိုင်ရာ Play Store နဲ့ App Store မှာဝင်ရောက်ပြီးတော့မှ download ဆွဲပြီးတော့အခုလိုမျိုးပဲ information တွေဒေါက်တာမန်နဲ့ပတ်သက်တဲ့ information တွေကိုကြည့်ရှုလို့ရမှာဖြစ်ပါတယ်အဲဒေါက်တာမန်ကရောင်းချတဲ့ product တွေကိုလည်းအဲ့ဒီ website တွေ application တွေအနေနဲ့တစ်ဆင့်တစ်ခါတည်းကြည့်ရှုလို့ရမှာဖြစ်ပါတယ်ဒေါက်တာမန် Facebook page ကိုလည်း like and follow လုပ်ထားမယ်ဆိုရင်တော့အခုလိုမျိုးပဲနေပညာနဲ့ပတ်သက်တဲ့ video တွေဆောင်းပါးတွေကိုလည်းကြည့်ရှုလို့ရနေမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်